လွယ်တော့ပါရင်းနေရလောက်မခတ်တော့ဘူးဟိုတနေ့ထက်ခတ်တဲ့အရင်ကခုကြားပေါ့ကွာအေးရရှုံနေရဘာငါမရှင်းရသေးလို့ငါရှင်းရှင်းပါလိမ့်မယ်ဟုတ်လားငါရှင်းလိုက်ရှင်းပါလိမ့်အေးဇော်ပြန်ဘယ်လိုပြည့်လဲရောင်ရောင်မမသိကြအောင်ဆောင်မမေးနဲ့ဟေ့အောင်ဟောမသိဘူးမသိတော့မရှိရဘူးကင်မရာကိုမမြင်ရသေးဘူးအဲ့ပြီလားညမလာကြသေးပါလားဟောဒီရရထားခဲ့ကိုမူချင်းနဲ့နိုင်ငါညီရဆောင်မယ်ငါညီရဆောင်မယ်အောင်ဆုံးအောင်ရင်ဘလို့ဖြစ်တယ်အဲဘလူးမမလာခင်ကနည်းနည်းလေးဒီနေ့သွားမယ့်အကြောင်းအရာလေးဆက်လို့ရအောင်ဒီကောလေးတစ်ချက်ပြန်ခေါ်ဘူးไม่เนี่ยแหละตัวเว้ยเนี่ยเบลมาตรีก็ใช่ตรีอ่ะว่ะเนี่ยเออโหๆท้ายตัวท้ายโอ้โหเอออะกูงาดินี่ตั้วมาดี1 point มาต้ายด่าได้สนิทดิตั้วพูดด้วยอาชีพกันหมดเนาะเอองาก็ดีพาสปอร์ตดิเทอร์มินอโลจีมาแท้ตีพูดรู้ได้อัจฉะดิဒီနေ့ထပ်ကြည့်မယ်အဲ့တော့ဒီဥစ္စာငါတို့အစအဆုံးပထမဆုံးရက်ကသင်ခဲ့ရဟာဟုတ်နော်အဲ့ဒီမှာဘာပါလဲဆိုတော့နေရာယူလိုက်လို့ရှိရင်ဟုတ်ပြီနော်မျက်စိ eye level ရှိမယ်ဟုတ်ပြီနော် eye level ကကျွန်တော်ရဲ့ horizon ပေါ့ဟုတ်ပြီနော်ဟိုမုတ်ကုတ်ဆက်ပိုင်းမြင်လို့ခေါ်တာ ਨੇ သူကတန်းတန်းနေပေါ့ကျွန်တော်ဒီအချိန်ဒီမှာ horizon နဲ့ eye level တန်းတန်းနေရှိမယ် horizon ရဲ့အောက်ဖက်က ground plane ဟုတ်ရေပြင်ကုန်းပြင်ကုန်းနေဒီပြောရင်ကိုယ့်ရဲ့ eye level horizon အောက်ရောက်သွားသမျှအကုန်လုံးကဒီ ground plane ဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ဒီပုံမှာရှိသမျှ sky plane ပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာသုံးခဲ့တဲ့ဟိုခေါ်ပေါ်က4ခုပေါ့နော် eye level horizon sky plane ground plane ဟုတ်ပြီနော်အဲ့တော့အဒီအချက်တရားနေပဲထပ်ပြီးတော့ဒီ perspective မှာလိုတဲ့ဖြည့်စွက်ချက်တရားဒီနေ့သွားမယ်ဟုတ်ပြီနော်အဲ့ဒါပြီးမှကျွန်တော်တို့အတိုင်းနဲ့စနစ်ကိုသွားမယ်ဟုတ်ပြီနော်โอเคป่ะဟုတ်ပြီအဲ့တော့ဒါနောက်ကြလိုက်လို့မဖြစ်တာနားလေပြလိုက်ပါသူများရဲ့အတွဲရင်းနဲ့ချိန်ပြနေကြလေဖြစ်ရင်ဒီဘုံမြရတော့ချိန်ညာမရှိဘူးကွာဟောမဟုတ်ပါဘူးကျွန်တော်ဆရာကြီးကိုလေးစားလို့ကျွန်တော်ရှိတာကြီးကုန်ဖြတ်ပြီးတော့လာခဲ့တာဟာငါညီလာအေးမောက်ကြလားအေးကြတယ်ဟာအေးဟုတ်ပြီဟုတ်ပြီငါစားကြမယ်နော်အေးရောဟောဘုံဒီနေ့ကဒီအိုင်ဒီပတ်စပတ်ဒီမှာနောက်ထပ်ပါလာမယ့်တာမီနယ်လော်ဂျီပေါ့အဲ့ဒါဘာဖြစ်မလဲဆိုတော့ picture plane ပေါ့ပီချာပလင်းဆိုတာသူကျွန်တော်ကြည့်လို့ရှိရင်မြင်နေမြင်ခွင်းပေါ့ဥမာဒီပုံတပုံဆိုလို့ရှိရင်ဒီဆက်ကူရဲ့ဘောင်လေးဘက်ကပီချာပလင်းလို့ပြောလို့ရဟုတ်ပြီနော်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီအနောက်ကလူရဲ့နေရာနေကြည့်ရလေဒီလူရဲ့နေရာမှုဟုတ်ပြီနော်ပီချာပလင်းအဲပြောလိုက်ရင်ကိုယ့်ရဲ့ဒီမြင်ခွင်းကိုကန့်တတ်ပေးလိုက်တဲ့ဘောင်လို့ကြမ်းမြင်ပြောလို့ရဟုတ်ပြီနော်ဟုတ်ဒီပီချာပလင်းကြောင့်သွားမယ်အဲ့တော့အင်းဆုံး diagram လေးနဲ့အရင်ရှင်းပြပေးမယ်ဟုတ်ပြီနော်ငါဒီမှာကျတို့နိုင်နော်မှာဒါကျင်းဟိုဒီပုံလေးမှာအများကြီးဆန်ပါဘူးနော်ဒီလိုမျိုးအခြေအနေတစ်ခုရှိမယ်ဒီမှာငါဘို့ပြန်တားလိုက်မယ်ကျွန်တော်ရဲ့ eye level လို့ယူစားလိုက်ပို့ဟုတ်ပြီနော် eye level ရှိမယ်အဲ့တော့ကျွန်တော်တို့ဒီမှာလူတစ်ယောက်ကဒီမှာခေါင်းလေးပို့မြင်ရတာမျိုးပုံကသေးတော့သေးမြင်ထင်တယ်နော်
ဒါသူ့ရဲ့ eye level ပေါ့ဒီလူလေးရဲ့ eye level ရှိမယ်သူ့ရဲ့ level နည်းလာမယ်ပုခုံးနည်းလာမယ်ခန္ဓာကိုယ်လေးပေါ့မချီအောင်လေးပေါ့ရလာမယ်မြင်တော့မြင်ရပါတယ်နော်ဒီမှာဒီဒီမှာလလေးပိုက်ထားတဲ့သဘောထားလိုက်ပါနော်ဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့ခါတိုင်းရောခဲ့ဒီအခေါ်အဝေါ်လေးခုပေါ့အဲ့ဒါဒီမှာကျွန်တော်ပြန်ရေးပြပေးမယ်ဟုတ်ပြီနော်အဲ့ဒါခဏလေးနော်ဘောပန်လေးနဲ့အဲ့ကျွန်တော်ဒီက Horizon ပေါ့ဟုတ်ပြီနော် Horizon ရှိမယ်ဒါ eye level လို့လည်းခေါ်မယ်ဟုတ်ပြီနော် Horizon ဖြစ်မယ် eye level လည်းဖြစ်မယ်သူ့ရဲ့ကျွန်တော်တို့ဘောဘက်က sky blink ပေါ့ဟုတ်ပြီနော်အောက်ဘက်က ground blink ပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာ sky နဲ့ ground ကိုကွဲသွားအောင်လို့ကျွန်တော်အရောင်လေးနဲ့နည်းနည်းခွဲလိုက်မယ်နော်ဟုတ်ပြီနော်အဲ့တော့ ground ဘက်ကိုကျွန်တော်အညူလေးခြေလိုက်မယ်ဟုတ်ကဲ့ sky ဘက်ကိုတော့ဟိုကောင်းကင်ဖြစ်တဲ့အတွက်အပြောင်းအလဲခြေလိုက်မယ်နော်ဟိုဒါဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့ပြောသွားတဲ့ဒီအခေါ်၄ခုတည်းရပဲပေါ့ရရင်နော်ဟုတ်နော်အဲ့တော့ဒီထဲရမှမှကျွန်တော်တို့ကထပ်ပြီးတော့တီးဖို့လိုတဲ့အကြောင်းအရာလေးတွေဆက်သွားမယ်အဲ့တော့ကျွန်တော်တို့ကအခုပြောရင်ကျွန်တော်နေနေရကြတော့ဒါကျွန်တော်ရဲ့ picture plane လို့ပြောလို့ရမှာပေါ့ဟုတ်နော်ကျွန်တော်မြင်ကွင်းရဲ့အဆုံးပေါ့ဒါပေမဲ့ဒီလူရဲ့မြင်ကွင်းကြတော့သူ့ picture plane တက်တက်ရှိမှာပေါ့ဟုတ်နော် picture plane ဆိုတာဘယ်လိုလဲဆိုကျွန်တော်တို့ဒီမျက်စိအရှိမှာမှန်တစ်ချက်ခံပြီးကြည့်ရလို့အကြံမြင်ယူဆလို့ရတယ်ဟုတ်ပြီနော်အဲ့တဘောဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာနောက်ထပ်ဘောင်လေးတစ်ခုထပ်ဆွဲလိုက်မယ်အဲ့ဒါသူ့ရဲ့ဒီ picture plane လို့ပြောလို့ရဘူးသူဘယ်လောက်ညင်ကွင်းမြင်ရတယ်လေပေါ့ဟုတ်ပြီနော်သူ့ရဲ့ view ပမာဏပေါ့ဟုတ်ပြီနော်ကဲလို့ဒီဥစ္စာကျွန်တော်တို့ကလူတစ်ယောက်အနေနဲ့မဟုတ်ပဲကင်မရာတစ်လုံးအနေနဲ့ယူဆမယ်ဆိုရင်ဒါကင်မရာရဲ့မြင်ကွင်းအကျယ်ပေါ့ပြရတာဟုတ်နော်ဒီကင်မရာမြင်ကွင်းပေါ်မူတည်ပြီးတော့ကျွန်တော်တို့မြင်ရတဲ့ဒီ scenery ကပြောင်းသွားနိုင်တာပေါ့ဟုတ်နော်ဒီလိုမှန်တစ်ချက်လို့ရှိရပေါ့ရလာမလို့ဟုတ်ပြီနော်အဲအဲ့မှန်တစ်ချက်လို့ပဲသူကဒီမြင်ရတဲ့ဒီမြင်ကွင်း plane များရှိရပေါ့ဟုတ်ပြီနော်အဲ့ plane များကျွန်တော်ကခုနပြောတဲ့ဒီ picture plane လို့ခေါ်တယ်ဟုတ်ပြီနော်အဲ့ဒါမှရေးလိုက်မယ်သူကတော့အလေကျဘူးလို့နော်မအလေမကျဘူးဖြစ်နေဟုတ်နော်အဲ picture plane ကကျွန်တော်ကခုနပြောလို့ပဲသူကဥပမာကျွန်တော်တို့ brain box တစ်ခုကနေရက်ကြည့်လိုက်တယ်ပေါ့ဒီ brain box မှန်နေပြီးကျွန်တော်တို့ကဒီလိုကြည့်လမ်းအပြင်ကိုလှမ်းကြည့်လိုက်တဲ့သဘောလေဒီ picture plane ရဲ့သဘောပဲရလာဟုတ်ပြီနော်အတူတူပဲနော်အဲ့တော့ဟုတ်ပြီနော်အစပြုကြပါမယ်နော်ဒီ picture plane ရဲ့အနေအထားကျွန်တော်တို့ ਨੇ ဒီ picture plane ရဲ့အနီးဝေးပုံမူတည်ပြီးတော့ဒီအရာဝတ္ထုတွေရဲ့ပေါ်တဲ့ပုံစံမြင်ရတဲ့ပုံစံတွေကအများကြီးကွယ်လွယ်သွားလိမ့်မယ်ရလာမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာနောက်ထပ်ဒီပုံထပ်ဆွဲမယ်ဟုတ်ပြီနော်ဒီဘက်ဘေးမှာဆွဲလိုက်မယ်ညတန်းတားလေးခက်
ရလာမယ်ဟုတ်လို့အဲ့ဒီမှာကျွန်တော်ကထပ်ပြီးတော့သွားမယ်အဲ့တော့ဘယ်လိုလဲဆိုဒီလိုမျိုးပဲသူ့မှာ eye level ရှိမယ်ဟုတ်လို့နော်လေခုနလူယုတ်လေးထားမယ်ဒီမှာဒီလေလောက်ဒီစားလိုက်ကျွန်တော်ဒီခါကျတော့ဒီလူလေးနည်းနည်းလေးဘေးရွှေ့လိုက်မယ်ဟုတ်ပြီနော်သူကဟောဖို့ဒါကျွန်တော်ကြည့်ရလူကိုရွှေ့လိုက်တာလူကဒီလူလေးကဒီတိုင်းပဲကျွန်တော်ဒီနောက်ကကြည့်ရ view ကသူ့ရဲ့ဒီဘက်ဘေးကနေလှမ်းကြည့်လိုက်တဲ့သဘောဖြစ်သွားမယ်ဟုတ်ပြီနော်ဟုတ်ပြီနော်အဲ့ခါကျရင်ဒီမှာကျွန်တော် object တစ်ခုထည့်လိုက်တာဟုတ်ပြီနော်အဲ့တော့ဒီမှာတစ်ပင်လေးတစ်ခုထည့်လိုက်မယ်ဟုတ်ပြီနော်ဟုတ်ပြီတစ်ပင်ကဒါကျွန်တော်တို့အပြင်မှာရှိတဲ့သူ့အနေအထားရရွယ်စားပေါ့အဲသူ့ရဲ့ picture plane မှာဒီပင်ကဘယ်လောက်ပုံမလဲပေါ့ဟုတ်ပြီနော်ရလာမျိုးအဲတော့ကျွန်တော်ကဒီကောင်လေးရဲ့ဒီ picture plane ကျွန်တော်ကဆွဲပေးရမယ်ဟုတ်ပြီနော်ဥပမာသူ့ရဲ့ဒီမြင်ကွင်းကလောက်ပေါ့ယူစားလိုက်ပေါ့နော်ကျလို့မရဘူးဆိုရှုပ်သွားစီချင်းမင်းနော်ဟုတ်ရဒီကချင်းအောင်ကြီးလဲဟုတ်ပြီ။အဲ့ဆိုရင်သူ့ရဲ့ဒီကျွန်တော်က picture plane မှာဒီအယုတ်ကလေးကပုံပါလေ။ရလား။ဟုတ်ပြီ။အဲ့တော့ဘလို့ပေါ်လဲဆိုတော့ကျွန်တော်ကသူ့ရဲ့ဒီမျက်စိတွေဒီအပင်ရဲ့အရွယ်စားဒီလိုဝင်လာမယ်လေ။ရလား။ပြီးတော့ဒီ picture plane နဲ့ထည့်ရနေမှာသူကပုံမှာပေါ့။ရလား။အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာပုံမဲ့ပမာဏလေးကတည်တည်လေးပဲဖြစ်တော့မှာ။ရလားမင်း။နော်။ဒီကျွန်တော်မြင်ကွင်းမှာဒီပင်လေးရွယ်စားဆိုတာတကယ်တည်တည်ကွယ်ကွယ်လေးပဲဖြစ်တော့မှာဟုတ်နော်ဒီလောက်ပဲဖြစ်တော့မှာဒီဘောပေါက်လာမယ်အဲ့ဒါဆိုလို့ရှင်ကျွန်တော်ကဒီပုံဥပကြီးကားချက်နေနဲ့ထုတ်လိုက်မယ်ဆိုကျွန်တော်ရဲ့ဒီမြင်ကွင်းရဲ့အစိပ်ပိုင်းတစ်ပိုင်းကမာမဒီတစ်ပင်လေးကဒီလောက်ပဲရှိမှာရလာမယ်ဟုတ်နော်လို့မြင်ရတဲ့ဘောပေါ့အဲ့တော့ကျွန်တော်ကဒီလောက်စားတခြားပလင်းကိုရေးမယ်ပြီးပြီးလို့ရေးရရမှာဟုတ်ဘူးနော်ဟိုကကိုတတ်မှတ်လို့ရတယ်ဟုတ်ဘူးနော်တခြားပလင်းရှိမယ်ဒီဘက်မှာ horizon eye level ဒါမှမဟုတ်ကျွန်တော်တို့ရဲ့ဟိုပြင်ဒီအောက်မှာ ground plane နော်အဲ့တိုင်းလေးရှိရမှာဟုတ်ဘူးနော်
ဟုတ်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ sky plane ရှိမယ်ဒီအောက်မှာ ground plane ရှိမယ်ရလာမယ်ဟုတ်နော်အဲ့ဒီမှာနောက်ထပ်တစ်ခုသတိထားမှာကျွန်တော်တို့ဒီဝေးမှာကျွန်တော်တို့ရဲ့ဒီ eye level ရဲ့ဒီအပင်တစ်ဝက်လောက်မှာဒီအပင်ပမာဏရှိတယ်လို့ဒီမှာလည်းဒီ eye level ဒီလောက်မှာပဲဒီအပင်တစ်ဝက်ပမာဏရှိရအတူတူပဲနော်ရလာနော်ဟုတ်ပြီဟိုဒီဒီနားလောက်ရောက်သွားလို့သူကပုံမြင့်သွားတာပုံနှိမ်သွားတာမရှိဘူးဒီ proportion ကဒီတိုင်းပဲဟုတ်ပြီနော်ရမယ်နော်အဲ့ဆိုကျွန်တော်ဒီ diagram လေးသဘောပေါက်မယ်နော်ဟုတ်ပြီအဲ့ဆိုကျွန်တော်ကဒီမှာထပ်တည်ရမှာတကယ်ပဲကျွန်တော်တို့ဒီ test experience တခုလုပ်ကြည့်ဖို့မယ်ဆိုရရင်ဥမာကိုယ့်ရဲ့ပရင်ပေါက်ဒါမှမဟုတ်ကိုယ့်ရှိမှာဒီမှန်တစ်ချက်ကိုကိုယ့်လက်တကမ်းလောက်မှာခြားလိုက်ဖို့ခြားပြီးတော့ကိုယ်မြင်ရတဲ့ဒီမြင်ကွင်းကိုအိမ်မှန်ပေါ်မှာကျွန်တော်တို့ကဒီဟို marker pen permanent marker နဲ့ tracing လိုက်ကြည့်ဖို့လိုက်ကြည့်လို့ရှိရင်တကယ်တမ်းပြန်ရှင်းကြည့်လိုက်လို့ရှိရင်ဒီသဘောတိုင်းပဲပြန်ရတယ်ရလာမသိဟုတ်ဘူးနော်အဲ့ဒါလေးပြောပြပေးမယ်အရင်တော့ကလည်းဒီဆရာကြီးကပုံนี่ยีรู้ရှင်ไอ้โหลမျိုးလုတ်ပြီးတော့ line กู้ราမျိုးရှိရယ်ဘယ်လိုလဲဆိုသူတို့อ่ะသူတို့ရဲ့ picture plane อ่ะသူတို့ရဲ့ဒီလက်တကမ်းပေါ့လက်တကမ်းမှာသူတို့ဒီမှန်ချက်ကြီးခြားတယ်မှန်ချက်ခြားပြီးတော့သူတို့မြင်ကွင်းမှာရှိတဲ့ဟာတွေဒီកောက်ចောင်းកောက်တယ်ပေါ့កောက်ចောင်းកောက်ပြီးတော့มาไอ้កောက်ចောင်းတခြားဆက်ကူတို့កမ်းဘတ်တို့ပေါ့ပြန်กู้ပြီးတော့ပုံပြန်ရေးတာပေါ့အဲ့တော့ဒီမှာသတိထားမှာကိုเนี่ย picture plane เนี่ยနီးလာရင်နီးလာတဲ့သဘောចောင်းဖြစ်သွားတဲ့အချက်ဝေးရင်ဝေးသွားတဲ့သဘောចောင်းဖြစ်သွားတဲ့အချက်ဒါတွေပါကျွန်တော်ကထည့်စဉ်းစားဖို့လိုတာပေါ့နော်ဒီကုနာမှာပြောရတာဒီမှာရေးပြပြီးမယ်ဟိုင်းနော်ကျွန်တော်ဒီအောက်လေးသွားလိုက်တာပေါ့အခုနပြောလို့ပဲဒီအပင်ကိုရေးမဲ့ပကြီးဆရာတယောက်ပေါ့ဟုတ်ပြီနော်ဒီဆရာတယောက်ကအပင်ကိုရေးမဲ့ဒီပကြီးဆရာကြီးရဲ့ဒီ eye level လေးမှာပေါ့ဟုတ်ပြီနော်ကျွန်တော်ကြည့်ရဲ့အခါမှာသူ့ရဲ့ဘေးတိုက်အနေထားအနေလှမ်းကြည့်ရလို့ယူဆလိုက်ပေါ့နော်ကျွန်တော်သူ့လိုနောက်တက်တက်ဒီလိုဘေးနည်းနည်းရောက်တဲ့သဘောမျိုးမဟုတ်တော့ဘဲနဲ့ကျွန်တော်ကလုံးဝဒီဘေးတိုက်လောက်ကနေလှမ်းကြည့်ရလို့ယူဆလိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာဖိနီးလိုင်းရဘလူးလောက်ဆောင်းဘူးလိုင်းဆောင်းဘူးအဲ့ဆိုလို့ရှင်သူရဲ့ဒီ eye level ကလည်းဒီပဲဘယ်လိုလဲကျွန်တော်ဒီမှာလူလေးနောက်တစ်ယောက်ဆွဲလိုက်မြင်သူရဲ့ဒီမှာကောင်းနေရှိမြင်မြင်သူ level နဲ့ရှိမြင်ပစီစရာဖြစ်တဲ့အတွက်ကျွန်တော် long ကုတ်ကြီးပေးလိုက်မြင်မြင်သူရဲ့ဒီဖနက်ဘောင်းမီလေးရှိမြင်ဒီမှာဖနက်လေးရှိမှာမဟုတ်ဘူးနော်ဒီမှာသူကဒီလိုကောင်းကဒီလက်တကမ်းကနေရေးနေတဲ့ပုံပေါ့ရလာမှာမဟုတ်ဘူးနော်အဲ့မှာကျွန်တော်ကသူဒီဒီဆိုင်နဲ့တူအောင်လေးလေးဒီလိုပြီးပြင်ပြီးတယ်ဘုရားအဲ့ဒါသူရဲ့ဒီ picture plane ကသူပုံဆွဲတဲ့မှန်ချက်ပဲယူဆလိုက်ပါတော့
အဲ့ဆိုသူ့ရဲ့မှန်ချက်ကကျွန်တော်ကဥမာဒီတိုင်းလာရပေါ့ဟုတ်လို့ရလာဟုတ်နော်ဒါဆိုလို့ရှိရင်ဒါသူပုံဆွဲမဲ့တခြား blink ရှိမဲ့နေရာပဲဟုတ်ဘူးနော်အဲ့ဒီဘောတရားတိုင်းပေါ့နော်အဲ့မှာမှသူကဥမာဒီအညောင်နဲ့ဆွဲရလို့ယူဆလိုက်ပေါ့နော်ဒီဆွဲရလေးဒီဒီကရိယာလေးပေါ့နော်ဟုတ်နော်ဘုနော်အဲ့ခါကျမှသူကကျွန်တော်ဒီဝေးရမြင်ရတဲ့မြင်ကွင်းကိုလမ်းဆွဲတဲ့ဘောလေးပေါ့ကြာပြီမြဲအဲ့ကျွန်တော်ခုနလိုပဲဒီနားမှာတပင်လေးတပင်ထားလိုက်မယ်ဟုတ်ဘူးနော်နောက်ဒီတစ်ခါတော့နေနေအပင်ကိုသူ့အလုံးပုံစံလေးပေါ့နော်ဒါလေးသူကကြည်ဆွဲနေလို့ယူဆလိုက်မယ်ဟုတ်ကဲ့နော်အဲ့ခါကျရင်ဒီကောင်လေးကလည်းကျွန်တော်ကပြောရင်ပြည့်ရဲ့ဒီပုံမှာပဲပြန်ပြီးတော့လာပြီးတက်ရအောင်ပါပဲရတာမျိုးဟုတ်နော်အဲ့ဆိုလို့ရှိရင်ကျွန်တော်ကဒီပစ်ချပလင်းရဲ့အရှိရဲ့နေရာမှာဆိုရင်ဒီလောက်လောက်မှာဖြစ်သွားမှာပေါ့ရတာမျိုးအဲ့လောက်လောက်မှာဆိုသူဆွဲမဲ့ဒီအယုတ်ကလေးကလည်းဒီနားလောက်ကိုဝင်သွားမှာလीသဘောပေါက်လာမျိုးဟုတ်ကဲ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်အိမ်မှာသူ့ရဲ့ပုံလေးကိုဒီတိုင်းပြန်ဆွဲလိုက်မယ်ဟုတ်ဘူးနော်။အဲဒါသူမြရဲ့ပမာဏလေးရဒီလောက်လောက်လေးပဲ။ပစ်ချပလင်းပမာဏတကယ်နဲ့ပေါ်တာအလောက်လေးပဲဖြစ်သွားမှာပေါ့။ဒါလည်းမြဒါသူရဲ့ဒီပစ်ချပလင်းကိုထားရနေရမလို့။အဲတော့ကျွန်တော်တို့ကဟိုတီးရမယ့်ဟာပေါ့နော်။ကိုဆွဲတဲ့ခါကျရင်ကိုရဲ့ဒီပြရဲမြင်ကွင်းကိုဒီပစ်ချပလင်းကိုအတိုးလျှော့လို့ပြီးတော့ကိုကမြင်ကွင်းကျင်းမြင်ကွင်းကျင်းပြပေးလို့ရတယ်လीဟုတ်ပြီနော်အဲတော့ကိုကဘယ်လောက်ပြကျင်တယ်လဲဘယ်လိုပြကျင်တာလဲပေါ့နော်အဲ့ဒီ decision နေဆုံးဖြတ်လို့ရပါဘူးဥမာကျွန်တော်က scenery တစ်ခုကိုဆွဲရပေါ့ဟုတ်ပြီနော်ပြီး outdoor shooting outdoor scene တစ်ခုကိုဆွဲရခါမှာဟိုကိုမြင်ရတဲ့လောက်ဟိုတိမ်ကြုံပြီးထည့်ဆွဲတာမျိုးရှိတယ်လို့ကို emphasize လုပ်ခြင်းနဲ့အပိုင်းလောက်ကိုပဲရွှေ့ပြီးဆွဲရလေးရှိတယ်။အဲ့လိုမျိုးဆိုလို့ချင်းကျွန်တော်ကဒီဒီဝေစားတွေခုနှစ်တခုကိုက်နေအောင်ဒီပစ်ချပလင်းကနီးဝါမာလာဝေးဝါမာလာဆိုရယ် decision တွေလိုတာပေါ့နော်။အရာလားမသိဘူးနော်။ဒီဒီဘောပေါ့။အဲ့တော့ဒီမြင်းလေးရဲ့တခြားလေးထည့်လိုက်မယ်။ကျွန်တော်ကမြင်ကွင်းတခုကိုပြလို့ချင်းဟိုဒီရှုခင်းမှာပါတဲ့ပစ္စည်းတွေဆွဲပြရုံနဲ့ကပြောရင်မခိုင်လုံဘူးမလို့တကယ်တမ်းဒီမြင်ကွင်းကဘယ်ရမြင်ရလဲဘယ်အိုင်းလောက်ကကြည်ရလဲဟိုဇွန်းဝင်နေရလားဒါမှမဟုတ်ဇွန်းအောက်ဖြစ်နေရလားเนาะအဲ့လိုအခြေအနေပေါ့เนาะအဲ့အခြေအနေတွေထည့်စဉ်းစားဘူးလေဟိုပကြီးကားအနေနဲ့ကတော့အဲ့ဒါအလောက်ပြဿနာမရှိဒါနဲ့ကျွန်တော်တို့ကဒီဟို architecture တားမှုဒီ visual story ပေါ့เนาะရုပ်ပြတို့ story book တို့ရေးကြတို့အဲ့ဒါလိုတယ်အဲ့ဒါကိုကျွန်တော်တို့အတိအကျဟိုကိုယ်ကိုယ်ပြားဒီမှာပြောနိုင်မှာပဲဒါကို process လုပ်တဲ့အခါမှာအစီအမံမှာနော်အစင်းတစ်ခုမှာပုံနေပေါ်နေဦးနဲ့မပြီးဘူးဟုတ်ပြီနော်ဒီတဲ့ကောင်လေးတွေ ground plane တွေထည့်ရမယ်နော်စကိုင်းလေးလေးထည့်လိုက်မယ်ဒီမှာကျွန်တော်ကအဲ့ဆိုရင်ကျွန်တော်ရဲ့ဒီဝါဟာရဲ့မှာနောက်တစ်ခုတိုးလာတာ picture plane ပေါ့ဟုတ်ပြီနော်အဲ့တော့
Aku pecah beli ni dia. ဟုတ်ပြီနော်ဒါကျွန်တော် eye level brown blend ဓာတ်ရိုက်ကုန်လို့ကဒီပဲဟုတ်ပြီနော် horizon eye level imaginary brown blend imaginary sky blend ရမ်းဟုတ်နော်။အဲကျွန်တော်ဒီပစ်ချပလင်းလေးကိုကျွန်တော်နောက်ထပ်အယောင်လေးတစ်ခုဖြည့်ပေးလိုက်မယ်။ဖျန်းအောင်လေးပေါ့နော်။အဲတော့ဒီမှာဘာသတိထားမိတာရှိလဲ။ဒီပစ်ချပလင်းရင်ကြည့်ရအောင်။နည်းနည်းကြည့်ပါ။ဘာသတိမထားဘူး။ဒီပစ္စည်းပလင်းကဘာဖြစ်နေ size နဲ့ဟမ် of size နဲ့ scope နဲ့ဒီဘောတောင်းမှန်ကြနေနေရလားဟုတ်ပြီနော်ပစ္စည်းပလင်းကကျွန်တော်တို့ဒီအကြံပြအဖြစ်ဟုတ်ပြီနော်ဟိုအရန်ရှုပ်ထွေးသွားတဲ့မြင်ကွင်းတွေလက်တွက်က case တမျိုးပေါ့နော်အကြံပြအဖြစ်ပစ္စည်းပလင်းကကျွန်တော်တို့ဒီ ground ပေါ်မှာတောက်မှန်မကြနေဘူးလားဟုတ်ပြီနော် ground plane နဲ့တောက်မှန်ကြနေသလိုကျွန်တော်ခြေတော်နေလေတဒန်းနေပို့ရလားသဘောပေါက်လားမသိလားဟုတ်ပြီနော်အဲ့တစ်ချက်နည်းအရေးကြီးတယ်ဟုတ်ပြီနော်နာဘယ်ဝင်ခင်ရောဒီလိုမျိုးပေါ့ဒီလိုနော်ဒီ picture plane ကကျွန်တော်တို့ဒီ ground plane ပေါ်မှာတောင်းမှန်ကြနေတယ်လို့သူကကျွန်တော်တို့ရဲ့ခြေတော်နဲ့ကျွန်တော်တို့ဒီအားနဲ့ကတန်းနေပဲလीရလားဟုတ်ဘူးနော်အဲ့မှာကျွန်တော်တို့အတိုင်းတားကြီးယူတဲ့အခါမှာဒီသဘောတရားသုံးလို့ရမှာဟုတ်ဘူးနော်ဥပမာ picture plane ကနေဒီကောင်ဘယ်လောက်မြင်တယ်လဲဟုတ်ဘူးနော်ဘယ်လောက်ဝေးတယ်လဲပေါ့နော်အဲ့ဒီအချက်တွေနဲ့ကျွန်တော်တို့ယူပြီးတော့တိုင်းတားတဲ့အခါသုံးရအဲ့ရတော့ကြည့်ကြည့်ပြောမယ်ဟုတ်ဘူးနော်အဲ့တော့ဒီမှာတတိထားမှာ picture plane နဲ့ဒီ ground plane เนี่ย perpendicular ဖြစ်နေတာပေါ့နော်ဟုတ်ဘူးနော်အဲ့တော့ကျွန်တော်အားလေးကိုမြင်သာအောင်နောက်ထပ်ပုံလေးတစ်ပုံနဲ့ထပ်ပြီးတော့ဆွဲကြည့်ပေးမယ်တကယ်တော့ဒီ picture plane ဆိုတာဟိုတကယ်တမ်းဘောင်းခတ်ထားမှုကျွန်တော်အနေနဲ့ဒီအမြင်မှာခတ်ပြီးကြည့်ရတဲ့ဘောင်းပေါ့နော်ရလာမယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့ဒီ screen ဒါမှမဟုတ်ကိုယ့်ရဲ့ဒီပုံဆွဲစာအုပ်ထဲမှာမြင်ကွင်းကအပြည့်ဟုတ်ရှိသည်များအကောင်တင်ကြုံမိထဲလို့မြောက်လေသူမှာအကန့်သက်ရှိရေလေဟုတ်ပြီနော်အဲ့တော့အဲ့ဒီအကန့်သက်ထဲမှာကျွန်တော်တို့ဘလို့အပိုင်းနေပိုင်းချပြနိုင်မလဲပေါ့နော်အဲ့ဒီအတွက်ပေါ့ဟုတ်နော那就是嘛我的故事来了。好的啊是。你请你啊你才不要预计吗你打了这种的部门旅游里的有变皮的吗အဲ့ဒါကျွန်တော်ဒီမှာ eye level ရှိမယ်ကျွန်တော် eye level ပေါ်မှာ sky plane အောက်မှာ ground plane ရှိမယ်အဲ့တော့ကျွန်တော်ရဲ့လူကိုကျွန်တော်ဒီအခြေအနေမှာဘေးတိုက်နီးနီးရပ်ပေးလိုက်မယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်ဒီမှာဒီလူရုပ်လေးနောက်တစ်ရုပ်လိုက်မယ
ရတာဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာတွေ့ဒီ picture plane ကိုဟောပေါ့ဒီလိုမျိုးဘောင်နေနေမဟုတ်ပဲねဒီဟို infinity plane ပေါ့နော်ဒီတောင်းမှန်ကြတဲ့ plane ခုနေနေယူစားပြီးတော့ဒီမှာဆွဲလိုက်မယ်ဟုတ်ပြီနော်အဲ့ဒီမှာသူဒီနားလောက်ကနေစပြီးရှိရပေါ့နော်ဒါဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပို့တည်တာပါလေကျွန်တော်ရဲ့ဒီ ground နဲ့ဒီကောင်းတဲ့ကဟို perpendicular ဖြစ်တဲ့ဆိုတဲ့ဥစ္စာဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်ဒါလေးတခြားလေးရုပ်လေးရေးပြပြီဒါလေးကကျွန်တော်ဟိုဘုရှိပြီးသားပုံတွေယူပြပြီးရှင်းပြလိုက်တာတော့ရတယ်နော်ဒါပေမဲ့ရှိပြီးသားပုံပြလို့တည်လာနေတဖြည်းဖြည်းမျက်လုံးထဲမှာပေါ်ပြီးတော့ဒီကွာเนี่ยမดูဟုတ်ဘူးเนาะအဲဒါကြောင့်ဟိုဒီလို diagram လေးဟိုဆွဲပြပေးနေပါဘူးเนาะအချိန်တော့ကုန်တယ်ဒါရင်သူကပို့ပြီးတော့ဟိုဆွဲတာဘူးเนาะပို့ပြီးတော့နားလဲလွယ်တယ်ဆွဲဆွဲမြင်မြင်တာဘာလို့လဲဆိုဒီဓာတ်ပုံလေးဟိုကျွန်တော်ဟိုဒီ slide နဲ့ပြသွားလို့ရတယ်ဒါနဲ့ဟိုဖြတ်ခနေဖြတ်ခနေဘောเนาะအဲ့လိုမျိုးကြတော့တခါတည်းနားလဲသွားဘူးမလွယ်ဘူးမှတ်မိနေဘူးလေမလွယ်ဘူးဒါလူရဲ့ဘာနဲ့အများကြီးဆိုင်တာပေါ့နော်ဒီ cycle နဲ့ဒီ visual impact နဲ့ဆိုင်တာပေါ့အမြင်မှဖြည်းဖြည်းချင်းမရှိရနေပြီးဖြည်းချင်းပေါ်လာနော်အဲ့ဒီသဘောပေါ့နော်အဲ့လိုမျိုးမြင်အောင်ဟိုပြန်ပြီးတော့ဆွဲပြပေးရနော်ဟုတ်ပြီနော်အဲဆိုလို့ချင်းကျွန်တော်တို့ကဒီ plane ရပြီအဲ့ဒီ plane ကိုကျွန်တော်ခုနလိုပဲသူ့ခန်းရောင်လေးနဲ့တတ်မှတ်လိုက်မယ်သူက vertical ဖြစ်တဲ့အတွက်ဒီခေါက်ကျကျွန်တော်ဒီမှာ vertical မြင်းလေးထည့်ပြီးတော့ပြန်မယ်ဟုတ်နော်ဒါအခုကျွန်တော်တို့ဒီပြောအဲလိုကျွန်တော်တို့လူကခေါင်းငုံလိုက်တယ်ခေါင်းမောလိုက်တယ်ဒီလို tilt တွေ position တွေမျိုးစုံလိုက်ဒီ picture plane ရလဲသူကအဲ့တိုင်းလိုက်ပါသွားမှာနော်အဲ့ခါကျရင်ကျွန်တော်ကအခုလိုဟိုသွားပြီးတော့တောင်းမှန်နေပါယူရတာအဆင်ပြေမှာမဟုတ်အခုတိုင်းကျွန်တော်တို့ကယူတဲ့သဘောကကျွန်တော်တို့အထူးသဖြင့်တိုင်းတာတဲ့ဒီ measuring နဲ့ဆွဲရမယ့် drawing မှာဥမာကိုကဒီတနေရာနေထောင်ပြီးတော့ကြည့်ရတဲ့ပုံမျိုးပေါ့နော်အဲ့လိုညမှာအတိအကျရဖို့အတွက်သုံးနိုင်အောင်ပေါ့နော်ဟုတ်ပြီလို့ဒါကြောင့်ကျွန်တော်ရဲ့ picture plane ကိုခုနပြောလို့ infinity ဒီအထိယူထားပါဘူးနော်ဒါဆိုကျွန်တော်တို့ဒီမှာလေ ground plane ကိုကန့်လန့်ပြတ်ပြန်လာမယ်အဲဒါဆိုလို့ရှိရင်ဒီပါရဟုတ်ပြီနော်ဒီ ground plane နဲ့ picture plane ကပတ်ပန်ဒီကူလာဖြစ်နေပို့ဘူးနော်အဲ့တော့ဒီမှာအဲ့လိုပဲ down လေးနည်းရေးပြပြီးဟုတ်ပြီနော်ပတ်ပန်ဒီကူလာဖြစ်နေပို့အဲ့တော့ကျွန်တော်ဒီကောင်းလေးကိုအကုန်လေးပဲပြန်ထိုးပေးမယ်ဟုတ်ပြီနော်ဒါတော့ကျွန်တော်တို့ဒီမှာသွားတဲ့ဒီ downline ကောင်းရတခြား plane ပေါ့ကျွန်တော်ချုံနိုင်ဘူးဟုတ်လားဒီမှာကျွန်တော်ဒီနှစ်ခုပဲခွဲအောင်ဒီပြလိုက်တော့မဟုတ်ဘူးနော်ဒီမှာ ground plane ဒါလားဘူးနော်အဲဆိုကျွန်တော် picture plane နဲ့ ground plane ကိုဝဲပြီနော်အဲတော့သူ picture plane ဆိုတာကျွန်တော်ရဲ့ဒီရှေ့မှာရှိမဲ့ဒီပြားပေါ့နော်ဒီတကယ်ဟိုဘောင်ခတ်ထားမှုပဲကိုယ်အနေနဲ့ခတ်ပြီးကြည့်ရတဲ့ပြပေါ့အဲ့ဒီပြရဲ့ new wave ပေါ့မူတည်ပြီးတော့ဒီမြင်ရတဲ့ object တွေရဲ့တက်ရောက်မှုကရှိမယ်ဟုတ်ပြီနောက်ထပ်ကျွန်တော်တို့တိုင်းတာတွေဘာညာဆိုလို့ရှိရင်လေ
ဒီဘောကနေပဲမူတည်ပြီးတိုင်းတာမဟုတ်ဘူးနော်ဒီထိမရှင်းတာရှိလားမသိဘူးပြကြလားဟုတ်ပြီနော်အဲ့ဒါကျွန်တော်နောက်ထပ်ဆက်သွားမယ်နော်ဒီပစ္စာပလင်းရယူဆိုလို့ရှိရင်ဒီပစ္စာပလင်းကနေထပ်ပြီးတော့ပြရမယ့်အချက်တွေပေါ့နော်ခုနပြောတဲ့ဒီနီးဝေးခြင်းကြောင့်ဖြစ်သွားတဲ့ဥစ္စာပေါ့ဟုတ်ပြီနော်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့တခြားမသွားခင်ဒီနှစ်ခုသူ့အမြင်ခွင့်ပေါ့နော်သူ့အမြင်မှာကျွန်တော်ဒီအမြင်နေထက်သွားတဲ့သဘောပေါ့နော်အဲ့ဒီအမြင်နေထက်သွားတဲ့သဘောသူ့ view ကနေဆွဲပြပြီးနော်ဟုတ်နော်ဒီမှာဘောင်းကြီးပြင်းနေတယ်ဟုတ်ကဲ့။ညကျွန်တော်တို့ဒီ ground plane ground plane ကဒီလိုကျွန်တော်တို့တဆုံးထိသွားရလို့ဆက်လိုက်ပါဦးနော်။တဆုံးထိသွားရဆိုလို့ရှိရင်သူတိုင်ကုန်းကအပြိုင်မင်းပေါ့ရလာမင်း။ကျမ်းဒါဆိုလို့ဒါကျွန်တော်တို့ဒီ ground ပေါ့ ground ပြီးရင်အပေါ်ဘက် sky ဘက်ပေါ့ဟုတ်လား sky ဘက်ကလည်းဒီတဘောတရားတိုင်းပြန်ပြီးတော့တက်ပေါ့နော်တဘောပေါ့မနော်ကျန်ဒါဆိုလို့ရှင်ကျွန်တော်တို့ဒီကောင်နေကန့်လန့်ဖြတ်သွားမယ့်ကောင်မှပစ်ချပလင်းပေါ့ရလာမယ်ပေါ့အဲတော့ကျွန်တော်သူရဲ့ဒီခုနပြောလိုပဲဒီမြင်ကွင်းတစ်ခုလုံးကခုနလူရဲ့ပစ်ချပလင်းဖြစ်တဲ့အတွက်ဒါအကုန်လုံးကဒီတိုင်းပဲသွားမှာရလာမယ်ဟုတ်ကဲ့အဲဒါဆိုလို့ရှိရင်ကျွန်တော်ကသူရဲ့ဒီ picture plane နဲ့ဒီဟို ground plane sky plane နဲ့က crossing ဖြစ်သွားဆိုတော့ဘောပေါက်လာမှာမဟုတ်ဘူးနော်သူကဒီ90 degree angle ပေါ့နော်ရမယ်နော်ရလာမယ်ဘူးနော်ဆက်စတီတီရမယ်နော်ဟုတ်ပြီ
ခုနကပြောတဲ့ပချာပလီညီကြီးဝေးခြင်းပေါ့နော်ဒီဘောလေးဆက်သွားမယ်ကောင်းနေချည်လေဟုတ်နော်အဲ့ဆိုလို့ရှိရင်ကျွန်တော်ဥမာဒီမှာသူ့ရဲ့ horizon ရှိမှာပေါ့နော်ဒီ horizon ကနေဒီလူတွေကဟိုနားလိုပဲတခုခုကြည့်နေသဘောပေါ့နော်ဟိုဒါသူ့ရဲ့ horizon ဒါမှမဟုတ် eye level ပေါ့ဟုတ်နော်အဲ့ရနေသူကတခုခုကြည့်နေပုံစံနဲ့ရေးမယ်အဲ့တော့ကျွန်တော်ဒီမှာဒီလူလေးရဲ့ကောင်းနေရှိမိလေဝင်နေရှိမိနောက်ရှိမိလေလေးပိုက်ကြည့်နေပုံမှာရလာမယ်ဟုတ်နော်အကယ်လို့သူကဒီ position ကတော့ဒီလူရဲ့ position ကဒီတိုင်းပဲမဟုတ်နော်မပြောင်းမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဒီမှာကြည့်တဲ့အရာဝတ္ထုပေါ့နော်ဒီမှာကြည့်တဲ့အရာဝတ္ထုတော့ကျွန်တော်တို့သစ်ပင်စားနောက် object တစ်ခုသုံးလိုက်မယ်ဟုတ်ပြီနော်ရလာမယ်အဲ့တော့ကျွန်တော်တို့ဥမာကားလေးတစ်စီးပေါ့နော်ကားလေးတစ်စီးကိုသူလှမ်းကြည့်နေပေါ့ကျွန်တော်ကားလေးရဲ့ဒီပုံစံနဲ့အကြံပြုလေးဆွဲလိုက်မယ်ရမ်းဟုတ်နော်အဲ့လေးကြည့်နေအကယ်လို့ကျွန်တော်ဒီချိန်ဒီမှာသူ့ရဲ့ picture plane ကဝေးရဆိုရင်ကျွန်တော်ဒီဝေးရသဘောကစားလိုက်တာပေါ့နော်ဝေးနေလို့ယူစားလိုက်တာပေါ့နော်အဲ့သူ့ရဲ့ဒီမှာ picture plane ကကျွန်တော်ဒီလောက်လောက်ပေါ့နော်အဲ့သူ့ရဲ့ဒီ plane ကဒီလောက်လောက်ပါမလားညာလမ်းဟုတ်ပြီနော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီကားလေးကလေပြည့်ဒီဟိုဟုတ်မက်ကြီးနူးကြရနော်ဟုတ်ဟုတ်ကြဟုတ်ပြီကွာဟိုကွာတော်လောက်တော့ရှိနေပြီဒီတိုင်းလိုက်နာထောင်လိုက်နော်ရတယ်ဟုတ်ပြီနော်ဟုတ်အဲ့ကျွန်တော်ကဒီကားလေးကိုသူမြင်ဖို့ဆိုရင်သူရဲ့ဒီညဒီပမာဏဒီမျိုးလုံးကိုပြန်လာဘူးเนาะဟုတ်ပြီအဲ့ဆိုရင်သူရဲ့ဒီပုံမဲ့ပမာဏဒီပစ္စာပလေးမှာဆိုရင်ဒီလောက်လောက်ရွယ်လေးပဲပေါ်တော့မှာပေါ့ကျွန်တော်ဒီပစ္စာပလေးနဲ့ထောက်လိုက်မယ်ဆိုရင်ဒီလောက်လောက်ပေါ်မှာဟုတ်ပြီเนาะရလာမယ်ဟုတ်အဲ့လေးဆင်းပြီဟိုင်းနော်အဲ့ဆိုသူကနည်းနည်းကတ်သွားတယ်။သူကအရွယ်စားတိတ်မကွာဘူးမြင်ရတဲ့အရွယ်စား။ဘာလို့လဲဆိုဒီ picture plane နဲ့ဒီ object တွေကအရင်မဝေးတော့လို့ဟုတ်ပြီနော်။အဲဒါဆိုရင်သဘောတရားကားကိုကျွန်တော်ကကြီးကြီးမြင်ရတဲ့သဘောပေါ့။
那是什么？咖啡因甜吗？那是就那个，你别吃，你咖喱啊，你别吃，不然嘛，泡面咖不好了。那就那滴溜溜的，别吃的出来吗？ဟုတ်ကဲ့အဲဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီမျိုးလုံးဝဲ eyesight ကိုပြန်လာတဲ့အခါမှာမြင်ရမယ်ဒီ picture plane နဲ့အထိရဲ့နေရာမှာပုံမဲ့ပမာဏဒီလောက်ပဲလीဟုတ်ကဲ့နော်အဲ့တော့ဒါကြီးဒါကျွန်တော် picture plane ကျွန်တော်ဒီခုအရောင်လေးနဲ့ပြန်ရေးပေးမယ်ဒါလည်းဒါဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ picture plane နဲ့ဒီ object တွေကနေပြီးတော့သူကလူနဲ့ဝေးနေအခြေအနေပေါ့ရလားမသိဘူးနော်လူနဲ့ဝေးနေအခြေအနေနောက်ထပ်အခြေအနေတစ်ခုမှကြာတော့ဒီလိုနှစ်ခုအလေကြားအလေအခြေအနေလောက်ကိုရေးတာပေါ့ဘူးနော်အဲ့တော့ကိုဒီထားမယ့်အချက်တရားကိုပြင်ဆက်ပြပြပေးမယ်လို့ဒီမှာတည်ထားမှာဒီမြင်ကွင်းတစ်ခုပေါ်ပြရတဲ့အခါမှာကျွန်တော်တို့ကဟိုဘာလူတယောက်အနေနဲ့နိုင်ရှင်ပေမဲ့ဒီကနေ့ကျွန်တော်ကကင်မရာမြင်ကွင်းနေနေနဲ့တွက်စာပြီးပြရတာပုံများဘူးနော်ဘာလို့လဲဆိုရုပ်ရှင်ရိုက်တယ်လို့ပဲလေလူတွေကရုပ်ရှင်တွေကအသားကျပြီးသားလीအဲ့တော့ဒီပြန်ဥမာရုပ်ပြပဲဖြစ်ဖြစ် visual ပဲဖြစ်ပြန်ပြရတဲ့အခါကျရုပ်ရှင်လိုသဘောတရားမျိုးပေါ်အောင်ကျဒီကင်မရာနဲ့နိုင်ရှင်ပြီးပြရတာဘူးနော်ကင်မရာမြင်ကွင်းနဲ့နိုင်ရှင်ပြီးရည်ညွှန်းတာပေါ့နော်အဲ့တော့ဒီရက်နေ့ကလူတယောက်ဖြစ်သလိုကင်မရာတစ်လုံးနဲ့ဖြစ်တယ်လို့ယူဆလိုက်ပေါ့နော်ဟုတ်နော်ဒါဆိုကျွန်တော်ဒီမှာနောက်ထပ်ဒီအခြေအနေလေးဆက်သွားမယ်ဆိုပြီးရဒီ horizon line နဲ့ရေးလိုက်မယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီမှာလေဒီတိုင်းပဲဒီလူလေးကတော့မပြောင်းဘူးဒီတိုင်းပဲရှိမယ်ပြေပိုဇီရှင်ကမပြောင်းဘူးပြေကောင်းနေရှင်ပြေ11နေရှိမယ်ပြေခန္ဓာကိုယ်လေးလားနော Thank you.今ラバイね、ボンにぶ。နော်ဘူးနော်အဲ့ဒါဆိုလို့ရှင်ကျန်တာကျွန်တော်တို့ရဲ့ဒီကားလေးရဒီအတိုင်းပဲဘောနော်ညကျွန်တော်ကားလေးပြင်ရင်ကားလေးကျွန်တော်ဒီနားလောက်ဘောနော်ကျန်တော့ချိန်ဘောနော်နော်အဲဒီကျွန်တော်ကားလေးရိုက်အရောင်လေးတစ်ချက်ချိပေါ့နော်
ရထားမယ်ဟုတ်နော် resolution ကျွန်တော်တွေ့ဒီခါမှာမြင်ရမယ်ဒီ screen ကိုလူနေနေလေးကတ်လိုက်မယ်ဟုတ်နော်အဲ့တော့ကျွန်တော်ခုနထက်လေလေးပူရောက်သွားတဲ့ဘုံနော်ဒါဆိုရင်ဒါကျွန်တော်ရဲ့ picture plane ဖြစ်သွားပြီ။ဟုတ်ကဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ eye sight ကောနည်းပဲသူကဒီလိုပြန်လာမှာပေါ့။ဟမ်ကျွန်တော်ဒီ picture plane မှာထိမဲ့ဒီနေရာဒီကားလေးပုံမဲ့ပမာဏကိုဒါဆိုလို့ရှိရင်သူ့ရဲ့ပမာဏလည်းဒီလောက်ပဲရှိတော့မှာလေ။ဒါကခုနထက်အများကြီးသေးသွားပေါ့။သဘောပေါက်မယ်နော်။ဒီလိုအဲဆိုကျွန်တော်ဒီမှာဒီကားပုံစံလေးပြင်ရင်မယ်။ဟုတ်နော်ဘာဒီဝကတိကတည်းရောနိုင်တော့ဘူးဒါဆိုလို့ရှိရင်ကျွန်တော်မြင်ရမယ့်ပမာဏဒီလောက်ဖြစ်သွားမှာပေါ့ແລະດູວ່າທີ່ picture plane ນີ້ລູກນີ້ຫັ້ນຕະພີພີນີ້ລະເນາະອັນລູນີ້ລະລີ້ object ກະຕີລະລີ້ເວີ້ຍຍາລະຫູເນາະဘုရားဆိုကျွန်တော်တို့ရဲ့ဒီဘောင်လေးတွေဒီ picture plane တွေလည်းအချင်းချင်းပြင်ရင်းနိုင်မင်းဘုရားဆိုဒီလူလေးတွေအချင်းချင်းပြင်နိုင်မင်းအဲ့တော့သဘောတရားဘယ်လိုတက်ရောက်သွားလဲဆိုကျွန်တော်တို့ကဒီ zoom in zoom out နဲ့အရှင်းကြီးပေါ့နော်ကျွန်တော်မြင်ကွင်းတစ်ခုတည်းကိုဝင်ပြီးရတာနဲ့မြင်ကွင်းတစ်ခုကိုချဲ့ပြီးရတာနဲ့ကွာတဲ့ပုံစံမျိုးပေါ့ဟုတ်နော်ဥပမာကျွန်တော်ကဒီ plane ကဒီကောင်းတဲ့နီးဝါးလေးလေဟုတ်ပြီနော်ဒီအရာဝတ္ထုကပိုကြီးလာမယ်ဒါနဲ့မြင်ကွင်းမှာပါမယ်ပစ္စည်းပစ္စည်းရတော့နေပါလိမ့်ကျွန်တော်နဲ့အနောက်ကိုရောက်လာလေပါဝင်နိုင်တဲ့ပမာဏများလာလေလေဟုတ်ပြီနော်ဟိုဒီတခုချင်းစီကဟိုရွယ်စားရကြုံသွားတဲ့ဘောဥမာကိုနဲ့ဝေးနေရဥစားပေါ့ဟုတ်နော်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီကောင်ဟိုကျွန်တော်တို့ကဥမာဇွန်းထုတ်လိုက်တယ်ဘောဇွန်းထုတ်လိုက်လို့ရှင်ဒီဝေးရောက်သွားပြီဒီကောင်ကြီးဆွဲကြီးလိုက်တယ်လို့ကြီးလာမယ်ဒီလိုမျိုးပဲပြန်သွင်းလိုက်လို့ရှင်ကြသူကဝေးသွားပြီးတော့ညင်ဝင်းတော့ပူကျဲလာမယ်ဒါပေမဲ့ဒီခုညင်ဝင်းထဲမှာပါတဲ့အရာဝတ္ထုတွေကသေးသွားတဲ့ဘောပေါ့ဟုတ်ပြီနော်ညမယ်နော်အဲ့တော့ကျွန်တော်ဒီမှာနောက်ကျွန်တော်နဲ့ picture plane နဲ့အရင်နီးဝါးအခြေအနေမျိုးဆွဲပြပေးမယ်ဟုတ်ပြီနော်အခုထိရလားမသိဘူးနော်ရပါလားရနော်ဟုတ်ရပါမြန်ဘာရနေဟင်မတန်ရပါဝေဒနာရလားကျွန်တော်ဒီဘက်မှာဘောင်လေးနဲ့ရှိုင်
ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာလေဒီအနေထားတိုင်းပုံလေးထပ်ဆွဲမယ်ဟုတ်ပြီနော်ဒီပုံလေးသုံးလေးကောက်လောက်ဆိုရင်ရရှိရဘိန်းမယ်ဟုတ်ပြီအဲ့တော့ဒီမှာလေဒီလူကတော့ဒီတိုင်းပါပဲဟုတ်ပြီနော်မပြောင်းဘူးဒီကားလေးရဲ့ဒီနေရာလေးပဲပြောင်းသွားပါဦးနော်အဲကျွန်တော်ဒီမှာလူလေးရသူဒီမှာကျွန်တော် eye level လေးရှိမယ်အပြည့် level လေးလာမယ်ရင်းသွေးပခုံးလေးရှိမယ်ရင်းသွေးခနာကူလေးလာမယ်ရင်းသွေးမဆုံးလေးလာမယ်လာဘူးနော်ခုနလိုပဲကားနောက်တစ်ခေါက်ပြန်ဆင်းမယ်ဟုတ်ပြီနော်အဲ့တော့ဇာနီယာလေးရနေနော်ကားရနီယာလေးရဒီနားလောက်ယူစားလိုက်တယ်ဗျာအရှိလေးလာမယ်အဲ့ဖင်လေးလာမယ်ကာရဲ့ဘင်းကြီးတွေနေရာလေးလာမယ်မင်းဒီမှာဓာတ်လေးလာမယ်ဟင်ကာရီကဘာမှမခတ်ပါဘူးနော်အဲ့ကျွန်တော်ဒီမှာကာနီလေးရပြီနော်။နော်ကာနီလေးရဆိုအဲ့ဒီကျွန်တော်ရဲ့ဒီပစ်ချာပလင်းမှာပြန်ပုံမဲ့ဟာလေးဖျက်ရမယ်ဘူးနော်။ကျွန်တော်ဒီမှာခုနပြောလို့ပဲတခြားပလင်းသူနဲ့အများကြီးနှီးလိုက်တော့ဘယ်နည်းနော Hello အဲ့ဒါကျွန်တော်ဒီမှာပေါ်လာမဲ့ပမာဏလေးကတော်တော်တည်တည်ကိုကိုလေးပဲဖြစ်သွားလိမ့်မယ်။ဒါလည်းဘာလို့လဲဆိုတော့မြင်ကွင်းကျယ်ဖြစ်သွားပြီ။မြင်ကွင်းကျယ်ဖြစ်သွားတဲ့အတွက်တခြားပြာဝတ္ထုတွေကဝင်လာမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမြင်ရတဲ့ပမာဏလေးကတော့နေပါလိမ့်မယ်ဟုတ်လား။အဲ့ဒီကောင်လေးပါမယ်။အဲ့ဒါဆိုရင်တော်တော်တည်တည်လေးပဲ။ဒီလောက်လေးမှမြင်ရမယ်။ရလာမယ်။ဟုတ်လား။ကားလေးကအဲ့အဆက်ပြောက်လေးတစားလည်းပဲဖြစ်သွားမယ်။ရတယ်ဘူး။အဲ့ဒါလေးသဘောပေါက်မလားမသိဘူးနော်။ကျွန်တော်ကဒီ picture plane ကလူနဲ့ဘလောက်ကွာသလဲပေါ့နော်။ကွာပေါ်မူတည်ပြီးတော့မြင်ရတဲ့မြင်ကွင်းကအများကြီးပြောင်းဝနိုင်တယ်ဘူးနော်။အဲ့တော့ကွာဒီမြင်ကွင်းတစ်ခုကိုဟိုပေါ်တဲ့အခါမှာဟိုမြင်ကွင်းကျယ်လာအနီးကဇွန်းမြင်လာဟုတ်ပြီနော်အဲ့အဲ့မျိုးကျွန်တော်တစ်ချက်စဉ်းစားဖို့လိုတာပေါ့ဟုတ်ပြီအဲ့မှာကိုကပြချင်းနဲ့
နေသားကိုတိတိကျကျပြလို့ရမှာဟုတ်နော်အဲ့တော့မီဒီယာကင်မရာနဲ့လူနဲ့ဘာကွာမယ်ဒီနေ့မသိဘူးသူကျွန်တော်ခုနပြောလိုပဲလေဒါလူတယောက်လိုပဲသဘောထားလို့ရတယ်လေဟုတ်နော်အူထောင်ထားတာလူမှုဝင်းနဲ့ကင်မရာပေါ့နော်အဲ့ဆိုရင်ကင်မရာနဲ့လူနဲ့ဘာကွာလဲမသိဘူးဘာကွာမယ်ဒီနေ့ကင်မရာအသေးနဲ့လုံးမပါဘူးလားလားဒါဟမ်ဘာကွာတော့ဘန်ကွာဘူးဒူဝဲလားကင်မရာတော့လူလူတော့မမြင်ရဘူးဒါနဲ့ကင်မရာနဲ့လူနဲ့ဘာကွာလေးဘူးဘန်ကွာဘူးမသိပါဘူးကင်မရာဘာလို့မသိရမှာဟမ်ဘာကွာဘူးသိလို့ပါဗျာ။မမူ။အတူတူပဲတင်တာ။ကင်မရာနဲ့လူနဲ့အတူတူပဲလို့ပြောတာ။အမြင်ရတဲ့ပုံစံကဒီကင်မရာလူကိုတူထားတာကင်မရာကတော့လူနဲ့တော့တူတော့ညီပါတော့မြင်လို့ရတယ်။တင်းတင်းပါကွာလေလို့။ဥမာဟုတ်ပြီ။ငါတို့အခုဒီမှာပျော်ပလေးကိုဝေးရနေအပြေးကြီးရရွှေ။ဒါငါတို့ကပြောရင်ဘူကိုစိတ်ကူးနဲ့ရွှေ့နေဟုတ်နော်ဒီပစ်ချာပလင်းရတယ်တကယ်လည်းမရှိဘူးမစိတ်ကူးတဲ့မှာပဲငါတို့ကရွှေ့နေအကယ်လို့ဒီလူကဟုတ်နော်ဒီကားကိုမြင်ရင်တော့ဒီမှာမြင်ရတယ်တကယ်အကြီးမြင်ရင်ဘာလို့ဖို့လို့လူကရွှေ့ဖို့လူလူကရွှေ့ဖို့လူနောက်ကားအသေးသေးမြင်ရင်ဘာလို့ဖို့လို့ဝေးဖို့လူနောက်ဆုတ်ဖို့လူရတာဟုတ်နော်အဲ့လိုနီးရဝေးရနောက်ဆုတ်တာတွေကကင်မရာထိုင်လိုက်ရကိုတော့မရှိပဲလုံလို့ရတယ်ဇုံမင်းဇုံမောင်းနဲ့ရတာကင်မရာလူနေနဲ့ကဒီဘောင်ကြီးဆိုတာတရားဒီတတ်မှတ်လို့မရမယ်ကင်မရာမှာသူကတရားဒီတတ်မှတ်ပြီးသားကင်မရာရဲ့ lens နဲ့သူ့ရဲ့အကျယ်ပုံမူပြီးတော့ဒီဘောင်ကြီးကကျေတယ်ကျင်းတယ်ဆိုတာတွက်ချလို့ရတယ်တကယ်လို့ဒီလိုမျိုးကင်မရာကငါတို့ကဇုံထုတ်လိုက်တယ်ပေါ့ဇုံထုတ်လိုက်လို့ရှင်ဒီဘောင်ဝေးသွားမယ်ဝေးသွားတဲ့အတွက်ဒီမှာမြင်ရတဲ့ဟာကျေလာအဲ့လိုပဲကင်မရာကိုဇုံမောက်ပြန်လို့တယ်ပေါ့ဇွမ်းမောက်ပြန်လုပ်လိုက်လို့ရှင်မြင်းမင်းထဲမှာပါလာမဲ့ပစ္စည်းတွေပုံများလာမယ်ဟုတ်ကဲ့ဒါပေမဲ့ကင်မရာရွေ့စရာလိုလားမလိုနော်သူ့ရဲ့ဒီ lens ကိုပဲငါတို့ကကစားပါလိမ့်ရအဲ့တော့ကိုကဒီမြင်းမင်းတွေဟိုပြန်ပြီးတော့ပြရတဲ့အခါမှာလူနေနဲ့တွေ့ရတယ်လို့ကင်မရာတစ်ခုနေနဲ့လည်းတွေ့ရဘာလို့လဲဆိုတော့ဟိုလူမြန်လုံးမှမပေါ်တဲ့အရာတွေကကင်မရာမှာဖြစ်တဲ့အချက်တွေရှိရည်လေဥမာငါတို့က white lens နဲ့ရိုက်လိုက်တယ်လို့မျိုးခုံခုံကြီးပေါ်သွားမျိုးဒါမို့ဟိုးဝေးရဟာတယ်လီနဲ့လှမ်းပြသလိုမျိုးเนาะဇွမ်းမင်လုပ်ပြီးပြရဲခန်းစားချက်မျိုးเนาะအဲ့ဒါကြတော့လူနေနဲ့ဆိုတာဒီကင်မရာမြင်ကွင်းတစ်ခုကနေတစ်ဆင့်ပြန်ကြည့်ရဲဆိုတဲ့သဘောပေါ့เนาะအဲ့လိုမျိုးတတ်ရမှုကပို့ပြီးတော့လူတွေကအသားကြောက်ဘာလို့လဲဆိုတော့လူကဘယ်ကြီးကြီးသူ့မြင်ကွင်းတော့ပြောင်းလို့မရဘူးဘုံနဲ့ဒါနဲ့ငါတို့ရုပ်ရှင်တွေကြည့်ရဲဇလန်းတွေကြည့်ရဲခါကြတော့ဒီကင်မရာတစ်ဆင့်ရိုက်ပြတဲ့ဒီကင်မရာရဲ့ effect မျိုးယင်ပါညာလीရတာဟုတ်ဘူးเนาะဒီတော့ဥမာဒါမျိုးဆိုလို့ရှိရင်ငါတို့ကဒါ normal အခြေအနေလောက်ရှိရဘူးကင်မရာရဲ့ဒီဒိုင်လျောက်ဒီဇွန်းလဲဇွန်းရင်လဲအများကြီးမလုပ်ထားဘူးဟိုဇွန်းပေါက်လဲအဆုံးထိမထုတ်ထားဘူးเนาะအဲ့လိုအခြေအနေမျိုးအဲ့လိုကနေဇွန်းမြင်လုပ်လိုက်လို့ရှိရင်သူမြင်ဝင်ရဒီပူကျင်းသွားဘူးဇွန်းပေါက်လုပ်လိုက်တဲ့အခါကျတော့မြင်ကွင်းမှာကျေသွားဘူးရလားဟုတ်ပြီနော်မြင်ကွင်းကျရင်ဒီမှာပါလာမဲ့ element တွေပုံများဘူးဟုတ်ပြီနော်ရရနော်အဲ့ဒီမှာခဏနော်ဒီပီလီရောရည်လေတောင်ဒါပစ်ချပလင်းကိုနော်ဒီဒီငါတို့ဒါဒီပစ်ချပလင်းကိုရှိမယ် ground level ဟုတ်ပြီနော် sky plane horizon eye level ဒါရွေးရှိတယ်ဟုတ်ပြီနော်အဲ့တော့ဆက်သွားမယ်နော်အခုထိဒီဘောပေါက်တယ်နော်ဟုတ်ပြီနော်အဲ့ဆိုရင်ငါတို့ကတိုင်းတာမယ်လို့ပြောရဟုတ်ဘူးနော်အဲတိုင်းတာမယ်ဆိုလို့ရှိရင်ကတော့တိုင်းတာဖို့အတွက်ဘာတွေလိုပြီးလဲနော်ဘလို့အချက်တွေပါမတိုင်းမှုတာလို့ရမှာလဲဆိုတာထပ်စဉ်းစားဖို့လိုတယ်ဟုတ်ဘူးနော်အဲတော့အဲ့ဒါဆက်သွားမယ်ဟုတ်အဲ့ဒါတော့ငါတို့စာမျက်နှာစာမျက်နှာလေးမှာပဲကြီးမှရမှာရှိဘူးနော်နိုင်ဟမ်ချာလီတီ
上一关，嗯。lúc cầm lấy dây đằng sau mà hay nó cầm ra xong là sẽ bùi ra xong cái này bùi ra xong này nói với xong mình làm này. Không hello, đi mà, nào được khu tòa mình, không đúng, rồi đi mà rồi, nó vô mà, nên này, chè là lý rồi, nhà, rồi, à lý rồi, đi này, bị ông tòa lên mình, không đúng. Mà đúng không? Rồi cho nó đi mà lúc đi học thế mới học nữa, lúc đi học cái này tháo bún, rồi cho nó đi học này sai nữa, bây giờ đi ai level lên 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 như nào? Xin một confession lại này nữa chứ lắm. Đã đây á, một password lại này mua nữa. Đây cho nó grid grid vào miêu tôm nữa không nữa. Rồi cho nó đi mà Horizon này lại xin mẹ hộp nữa Horizon xin mẹ Horizon chạy gì áo đã ai lê về nè ai lê về hộp rồi cho nó đi mà lưu lê yên thế lại mẹ hộp nữa rồi cho nó lưu lê bên á lâu xe mong rồi
ဒီနားလောက်မှာကျွန်တော်တို့လူတွေထဲမှာဟုတ်ပြီနော်။ရမယ်နော်။ကျွန်တော်တို့လူရဲ့ဒီပခုံးလေးပါရဲ့ဒီဒီလိုင်းလေးတိုင်းလာတယ်ဗျာဒီဂရေးလေးတိုင်းအဲ့ဒီခဏကိုပိုင်းလေးကိုနော်မင်းတင်ပစုံပိုင်းလေးရှိမြတ်တဲ့ရဲ့နေပုံစံလေးကိုနမသည်ဒီနေ့လမောင်းလေးထည့်ရမယ်။ခုနလိုပဲလက်ပိုက်နဲ့ပုံစံလေးပေါ့နော်။ညာလမ်းဘယ်လို resolution ကျွန်တော်လူရပြီ။ဟုတ်နော်။အဲ့တော့ကျွန်တော်အခုကြည့်ရပုံစံဟုတ်နော်။ဒီ eye level နဲ့ဒီလူနဲ့ကဒီမှာခွာထားနော်။ဘာလို့လဲဆိုတော့ကျွန်တော်ကသူ့ရဲ့ eye level ကဒီကနေတန်းသွားရစေစပိုးလေးပြချင်တာ။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ဒီမှာနောက်တစ်ခုက picture plane ထည့်မယ်။ဟုတ်ပြီနော်။นะดูปิชาปลิงอ่ะเราดีเนลีวีแล้วกูเนาะอ่ะแล้วดูเราดีปิชาปลิงดีเลยแล้วဒီရလာဟုတ်နော်အဲ့တော့ကျွန်တော်ကဒီကောင်ရဲ့ပြောရင် eye level ကဒီကောင်နဲ့တထည်ရတယ်ပဲဟုတ်နော်အဲ့တော့သူရဲ့ဒီကျွန်တော် horizon ကလေဒီပုံမှာဖြတ်သွားမယ်မြင်ဖို့ဟဲ့လားပြောရင်ဒီမြင်ကဒီကောင်နဲ့တထည်တယ်ကျွန်တော်တို့အခုကြည့်တဲ့လူကအသက်ပါဆင်ဖြစ်တဲ့အတွက်သာဒီမြင်နဲ့ဒီမြင်နဲ့ကွာနေပါ့ရလားဟုတ်ပြီနော်ဒီထိရလာမလို့ဟုတ်နော်အဲ့တော့ကျွန်တော်ဒီမှာအရင်ဆွဲရမယ်မြင်ကသူရဲ့ line of sight ဒါမှမဟုတ် center of vision လို့ခေါ်တဲ့မြင်ဖို့ဟုတ်ပြီနော်အဲ့ဒါဘယ်မှာထောက်သွားမလဲဆိုဒီ i horizon line ပုံမှာရှိရဲ့ point to point မှာသူကထောက်သွားလိမ့်မယ်ဟုတ်ပြီနော်ရလာမယ်ဟုတ်ပြီနော်အဲ့ point နဲ့ကျွန်တော်တို့ကဒီ picture plane ပုံမှာသူက perpendicular ပြင်ကြရဲ့အာကျွန်တော်ရဲ့ဒီဟောပေါ့ကျွန်တော်ရဲ့ဒီဟောပေါ့နော်ဟိုဒီမှာပုံမဲ့မြင်နေပြနေရပေါ့အဲ့တော့ဒီနေရာကနေမှာကျွန်တော်ရဲ့ဒီ horizon ဒီလူရဲ့ horizon အပေါ်မှာနော်ဒီ line of sight နဲ့ဒီမြင်းလေးဖြတ်သွားနေတယ်နော်အဲ့ဒါကျွန်တော်ဒီကြောင်အယောင်လေးထိပ်ပေးမယ်နော်နားရည်နော်ဘာយ៉ាងရှိနေဒါ line of sight ပေါ့နော် line of sight လို့လည်းပြောလို့ရတယ် center of vision လို့လည်းပြောလို့ရတယ်ကျွန်တော်တို့ဒါကိုဟိုက line of sight လို့ပဲသုံးတာဟာချုံကုန်ပြည့်လို့ဟုတ်နော်အဲ့တော့ဒါကျွန်တော်ရဲ့ဒီ line တော့ site ပေါ့နော်ရမ်းဟုတ်နော် line of sight နဲ့ဒီကျွန်တော်ပစ္စာပလင်းရ line နဲ့က perpendicular ပြန်ကြပါဦး
အဲ့ကျွန်တော်ရဲ့ horizon တွေ line ကလေဒီ point ကိုပြန်ပြီးတော့ဖြတ်ပါတော့ရလာမယ်ဒါဒီလူရဲ့ eye level ဖြစ်တယ်လို့သူ့ရဲ့ horizon လည်းဖြစ်တာပေါ့အရာလားမသိဘူးနော် resolution ဒါသူ့ရဲ့ eye level ပေါ့နော်မှန်ပြီ horizon ပေါ့အဲ့ဒါလို့ရှင်ကျွန်တော်ဟုတ်ပြီနော်သူ့ရဲ့ဒီဟိုပါပေါ့တစ်ခုကိုရပြီနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ထပ်ပြီးတော့တည်ရမှာသူ့ရဲ့ကုန်းတော် vision ပေါ့ကုန်းတော် vision ဆိုတော့သူ့ရဲ့ဒီမြင်ကွင်းပမာဏအခြေဟုတ်ပြီနော်အဲ့ဒီအခြေကဘယ်လောက်ကျွန်တော်နေထားအရာဆိုကျွန်တော်ဒီအပေါ်ပိုင်းနည်းနည်းမြင်ပြမှာရမယ်ဘာလို့လဲဆိုတော့ဒီအထက်အောက်ကသူကတူရလို့ယူဆလို့ရဘူးနော်အဲ့ကျွန်တော်ဒီကောင်းလေးနည်းနည်းလေးမြင်ပြရမယ်ဘာတိပြောမှုပါဘူးဟုတ်လားဒီကောင်တော့မရှင်းနိုင်ဘူးနော်အဲ့တော့လူတယောက်ကဒီမြင်ကွင်းပေါ့နော်မြင်ကွင်းကျကဂျန်ပြအပြင်ဟို60ဒီဂရီပေါ့နော်တစ်ဖက်30တစ်ဖက်30 60ဒီဂရီအဲ့လောက်ပမာဏမှာမြင်ရပါဘူးနော်အဲ့တော့ကျွန်တော်အဲ့ဒါကြတော့နောက်ထပ်ဘာရောက်ကြည့်ဒီအစိမ်းရောင်စဉ်းစားမယ်ဆက်ပြောမယ်နော်ညကျွန်တော်တို့ကသူ့ရဲ့ဒီ line လေးကနေဒီ ball လေးလာတစ်ချက်လာပြီးပေါ့နော်ဒီ horizon နဲ့ဥမာဒါကကျွန်တော်တို့အတွက်ဟို30 degree ပေါ့နော်ဟိုကျွန်တော်ကပြောရင် perspective space ထဲမှာဖြစ်တဲ့အတွက်ကြောင့်ဟို quality တော့သွားယူလို့မရဘူးနော်ဒါတော့ပေါ့ဟိုနော် resolution ကျွန်တော်ရဲ့ရင်မဲ့ပမာဏဒီဝင်ထဲမှာရှိမှာပေါ့ဒီထဲမှာကျွန်တော်ကဟိုပြောရင်ဆက်ပိုင်းဝင်အောင်ဆွဲရမှာပေါ့ညာလာမနေဟုတ်ဘူးနော်ဒီပမာဏရမှာသူရဲ့ဒီဘဲဥပုံအဲသူရဲ့ကုန်းတော် vision မျိုးဟုတ်ဘူးနော်ဒီမှာကျွန်တော်ဒီမှာခမ်းမှန်းပြီးတော့အဲ့သူရမြင်ရမယ်ပမာဏပဲဟုတ်ပြီနော်ဒီတိရကြတယ်ဟုတ်ကြတယ်နော်ဒါဆဝိုင်းတော့မဟုတ်ဘူးဘယ်ဥဖြစ်သွားလိမ့်မယ်ဘာလို့လဲဆိုပတ်စပတ်တထဲဝင်သွားလိမ့်ရလာမယ်ဟုတ်နော်ဒီလိုမျိုးဒါသူမြင်ရမယ်ဒီကုန်းတော် vision ပေါ့ဟုတ်ပြီနော်ကုန်းတော် vision ဆိုတာသူညင်ခွင်းရဲ့ဒီရှိရဲ့ပမာဏပေါ့နော်ဒီအထင်းမှာကျွန်တော်တို့မြင်ရတဲ့ object တွေက distort ဖြစ်မသွားဘူးဟုတ်ပြီနော်အဲလိုဒီဟာကြော်သွားလို့ရှင် object တွေက distortion ဖြစ်သွားလိမ့်မယ်ရမယ်နော်ဒီသဘောပေါ့ဟုတ်ပြီအဲကျွန်တော်တို့ဒီကောင်ကုန်းတော် vision ကိုစာတန်းလေးထုတ်မယ်ခိုင်းနော်တကကုန်းတော် vision ပေါ့နော်
တော့ခုနပစ်ချပလင်းပြင်ကုန်းတော့ vision ပါလာပြီ line of sight ပါလာပြီဟုတ်ပြီနော်ရလာပြီဟုတ်ပြီအဲ့ဆိုဆက်သွားမယ်နော်ဒါလေးဒီနေ့ပြီးတက်လိုက်မယ်နော်ဆိုကျွန်တော်ဒီလူလေးကိုတစ်ချလေးပြန်ဆွဲလိုက်မယ်ရလာမယ်ဟုတ်ပြီနော်အကဲလို့ဒီလူရဲ့ဒီကျွန်တော်တို့ဒီအမြင့်ပေါ့နော်ဒီကျွန်တော်တို့သူရဲ့ဒီ horizon ရှိမဲ့နေရာနဲ့အမြင့်ကဟုတ်နော်ဥမာလူတယောက်ရဲ့အရက်ကမြန်မြန်အဖြစ်ကကျွန်တော်တို့ကဟိုကရှိရလိဟို5ပေ6 5ပေ9ဘယ်လောက်ရှိရလိဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်တို့ကဒီလူရဲ့ဒီအမြင့်ကဥမာသူရဲ့အရက်က5ပေ4လက်မှဆိုရင်ตัวดีไอ้เล็บอ่ะ5ปีแล้วสิมาบ่ถูกเนาะดิดิตบป่องมั้ยเนาะเดี๋ยวเจอดิมาดีประมาณน่ะถูกเนาะดีกองเนี่ยดีกองเนี่ยมาป่องตันมีเนาะถ้า5ปีเลยสิมั้ยถูกเนาะရလားအဲ့တော့ကျွန်တော်ခုနကပြောသွားတဲ့အထက်မှာဒီ picture plane ဆိုတာ ground plane နဲ့ထိနေရလीရလားဒါကကျွန်တော်ရဲ့ ground လို့ပြောလို့ရလीရလားဒီကောင်တွေအကုန်လုံးကသူ့ရဲ့ ground ပဲဟုတ်ပြီနော်အဲ့တော့ဒီလူကလည်းပြောရင်ဒီမှာရက်နေ5ပေ5ပေအတူတူပဲရလားဟုတ်ပြီနော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့သိလို့ရတာဒီကောင်5ပေဒီဒီရနော်ဟုတ်လို့အဲ့ကျွန်တော်ဒီလူရဲ့အရက်လေးလေးဒီပဲမင်းမှာတိုင်းပေးလိုက်မယ်ဟာငါးပြီဟုတ်ဒီဒီရကြမယ်နော်ဟုတ်ပြီအဲ့ဆိုသူ့ရဲ့ဒီကျွန်တော်ဒီမှာဒါအနီလေးနဲ့ပြန်นี่อ่ะต้องดูว่าขนาดนี้เนาะยาลําหอบเนาะแล้วส่วนจริงๆเราดีมาด่า90ดีกรีไม่จําล่ะกราวด์พลีนเนี่ยหอบเนาะเออเราแทบซินซ่ามั้ยดีหลูเนี่ยตัวไอ้ปิชาพลีนเนี่ยอกว่าเวียเอาบลาดูရလားဟုတ်နော်လူရဲ့အမြင့်ရရပြီဒီလူကဒီပစ်ချပလေးနဲ့ဘလောက်ဝေးရနေလမ်းကြည့်ရတယ်ရလားဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာအကဲလူ तू ကကျွန်တော်ဒီမှာ5ပေဆို तू ကဥမာ10ပေ12ပေလို့ယူဆဥမာ12ပေလို့ယူဆလိုက်ပို့ဟုတ်ပြီနော်ဒီပစ်ချပလေးကနေ12ပေကွာနေရနေดูจีนี่เลยจำมั้ยเนาะไอ้12เบียเบียนี่เบกว่าประมาณนั้นดีปิชาปลิงอ่ะนี่ดูกว่าประมาณนั้นหมูล่ะยาล่ะไอ้ปิชาปลิงหมูมาบาสิรุงไอ้เลเวลอ่ะดิปิชาปลิงเนี่ยตะดันเนี่ยหมูล่ะปิชาปลิงหมูมาบาลุซุนะปုံซั่วอ่ะဖြစ်ด้วยดิปิชาปลิงหมูมาเวไอ้เลเวลชื่ออ่ะมาดิยาล่ะหอบพี่เออเราก็ต้ายตายเนี่ยซวยออกมั้ยซื้อပါတိဖို့လို့လဲဆိုတော့တေချာရဲ့ကျွန်တော်ကဒီလိုမျိုး view ရဆွဲမှာမို့ဒီဟာကြီးကိုပဲကျွန်တော်ကဒဲထားဆွဲမှာရလားဒီကောင်ကြီးကဒီလိုဒဲဖြစ်သွားမှာဟုတ်ပြီနော်အဲ့လိုဖြစ်သွားတဲ့အတွက်ကျွန်တော်ကဒီ5ပေရထည့်တွက်လို့ထည့်တွက်လို့ရဟုတ်ပြီနော်ဒါနဲ့ဒီလူသွားတဲ့ဒီ12ပေကဘယ်လိုထည့်တွက်လို့ရနိုင်မလို့ဘာလို့ဆိုဒီကြည့်ရဲ့လူကအရေးကြီးရဲ့လीဟုတ်ပြီနော်ကြည့်ရဲ့လူရဲ့နေရာအရေးကြီးရဲ့လीဟုတ်ပြီနော်အဲ့ကြည့်ရဲ့လူကဒီပစ်ချပလင်းကနေ12ပေခွာနေဆိုတော့ကျွန်တော်တို့
ดีเดบผมมาบลูแท้เปล่าลุยาနိုင်มั้ยเนี่ยแท้ปะลุยาจนบลูลุลุยาเนี่ยดิวๆบ่าวดิจะไปนี่ว่ะย้อนจิอ่ะล่ะว่ะบ่สิไปจิเนี่ยนะเนี่ยไปบ่าวบลูลุอ่ะมั้ยโหบ่าว ဟုတ်ပါဘူးငိုးသွားပါဘူးဟုတ်တယ်လားလက်နေလို့ပြောပြောဘယ်လိုလုပ်ရမလဲငါတို့ဒီတဲမြင်ဘက်မှာဒီလူတယောက်ကဒီအရက်ကတိုင်းလို့ရရင်ငါးပြီဟုတ်ဘူးနော်ငါးပြီတိုင်းလို့ရရင်တနေငါကအဲ့ဒီဟိုကတိုင်းနေတယ်သူ့ရဲ့အကွာဝေးဘာလို့ဆိုပစ္စာပလင်းကအကွာဝေးရှိမှငါတို့ကတိုင်းတိုင်းယူစားလို့ရမှာလीဟုတ်ပြီနော်အဲ့ဒါတိုင်းနေတယ်ဘယ်လိုတိုင်းမလို့ လူလုံးတိုင်းလို့ရအောင်အရင်ဘောကတိုင်းဟမ်ဘယ်လိုလုပ်ရဒီမှာငါဒါလေးတစ်ခက်တက်လိုက်မယ်အခုငါရဲ့နေနေရာစတေရှင်ပွိုင်းဟိုဘယ်လိုကြည့်လို့ရနေရလူလုံးလို့ရမလို့ဒီမှာဆိုအမြင့်တိုင်းလို့ရတယ်တေချာငါတို့ဒဲကြည့်လိုက်အမြင့်ပဲတိုင်းလို့ရမယ်ရလား အဲ့ဘလိုလုပ်ရလဲဆိုတော့ငါဒီကစက်နေပြီဒီပုံမှာ project ရိုက်ချလိုက်လို့မရဘူးလားဟမ်သဘောပေါက်လားရလားပြန်ပြန်ဒီမြင်းကိုတဲယူလိုက်ရလားဟုတ်နော်ဒီကနေဒီထိက၅ပဲရလား ဟုတ်နော်ဒီကနေဒီထိကပြန်ဆက်နေပြီဆိုတော့ငါဒီနေရာပေါ့ဒီနေရာနေယူလိုက်ရင်ဆက်နေပြီမရဘူးလားဟမ်လူမရဘူးလား ရနိုင်လားမရနိုင်လားတီယူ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 ဘာလို့ဆိုငါတို့ပြန်ဆက်ဝိုင်းခြင်းသဘောလိုပဲလीဒီခုငါတို့မရတာယူဒဲကြည့်လိုက်လို့ရှင်ဒီကပမာဏဒီယူချလိုက်ဒီတိုင်းတားဥမာဒီမှာ၅လက်မှဒီဒဲနေနေကြည့်နော်ဟမ်ဒီမှာ၅လက်မှလို့ယူစားလိုက်ဒီဒဲနေနော်ဒီ၅လက်မှကိုဒီလိုမြင်းမှာပေါ့ ထောင်ချလိုက်တယ်ဒါ၅လက်မှာပဲလीရလားအဲ့လိုပဲငါတို့ကဒီလူရဲ့ဒီကွာဝေးကနေဒီ၁၂ပေကိုဒီလိုပြန်ပြီးတော့ project ရိုက်ယူလိုက်မယ်ဆိုရင်ဒါ ၁၂ပေပဲရလားဘောပေါက်လားဟုတ်ပြီနော်ရလားဟုတ်ဘောပေါက် အဲ့ဆိုလို့ရှိရင်ငါတို့ရဲ့ station point ကဒီကိုမရွေ့ပါဘူးလားညလားအဲ့ရရလားငါပြင်တော့ဒီခုနပြောတဲ့ view နဲ့ပြန်ကြည့်ပြပြမယ်ဒီဒါလေးတစ်ချက်လေး station point ကဒီရောက်သွားပြီဆိုလို့ရှိရင်ငါတို့က ဒီကနေဟိုနေကုန်းနာရုံနေနေကြုံနေကြုံနေနော်ဒါလေးတစ်ခါရပြတ်သွားခြင်းလို့ဘူးနော်ဒီလိုသွားရင်သူ့ရဲ့ကုန်းတော့ vision ကဒီမှာဖြစ်မလာဘူးလားရလားဒီကနေငါတို့ကအတိုင်းတားကြီးသွားလို့ရပြီဒီဘောပေါက်လားဟုတ်ပြီနော်အဲ့တော့ငါတို့ကအခုချိန်မှာ 1 point အနေနဲ့ပဲသွားအောင်မယ်ဟုတ်ပြီနော် 1 point အနေနဲ့သွားမယ်ဆိုရင်ငါတို့ကဘယ်လိုအတိုင်းတားလို့ရလဲဆိုတော့အသေးစားကဥမာငါတို့ ဒီပုံမှာတော်တော်ရှုပ်နေပြီပေါ့နော်။ဒီကနေမြင်းတကြောင်ထက်ယူမယ်။ဟုတ်ပြီနော်။အဲ့မြင်းတကြောင်ကဒီ 45°ပေါ့။ရလား။ဒီ 30 45°ဆိုငါက 30 ထက်တော့များမှာပေါ့။ဟုတ်ပြီနော်။ဒီမြင်းကညောင်မြတ်ဟုတ်ပြီနော်။
45 degree ဒီ မြင်း ထိ ွား ရဲ့ ဒီ နေရာ နေ ငါ့ ကို ပြန် သွားလာ လေ ဒါ လေ 45 degree ပဲ ရလား ဟာ 45 degree ပဲ ရလား ဟုတ် နော် အဲ့လို ပဲ ဒီ ငါ့ တို့ ဒီ conversation တစ်ဖက် 30 စီက ဒီမှာ 30 ပဲ ဒီ ရလား angle ရ အတူတူ ပဲ ဒီ ဟုတ် ပြီ နော် အဲ့တော့ ငါ တို့ က ဒီ 45 degree ကို use လုပ်လို့ရှိရင် ငါ တို့ က ဒီ 1 point perspective မှာ အတိုင်းအတာ တွေ square unit နဲ့ ပြန် သွားလို့ ရ ဟုတ် ပြီ နော် အဲ့တော့ အကြမ်းဖျား အဖြစ် ကပြော ရမယ် ဆို ဥပမာ ငါ တို့ ဒီ ဘက် မှာ တစ်လက်မှ ပက်လေ တစ်တုံး ပေါ့ အဲ့တော့တိကျတယ်ငါတို့ကဥမာဒီဒဲအနေထားကြည့်လို့ရှင်ငါတို့ကဒီကောင်းကို 1 inch ကတိုင်းလို့ရတယ်ရလား ဒါနဲ့ ဒီ အနောက်ထဲက တူမှာလေ ရလား အနောက်ထဲ တူတဲ့ဟာ 1 inch ကို ဘယ်လို ယူမလဲ ဟုတ်ပြီနော် အဲ့တော့ ငါတို့က 45 နဲ့သာ ယူလိုက်မယ်ဆိုရင် ဟုတ်နော် 45 degree point သာ ရှိမယ်ဆိုရင် ဟုတ်နော် 45 သာ 90 တဝက်ပဲလေ ရလား ဒါ 45 ကိုသာငါတို့လှမ်းယူနိုင်လို့ရှင်သူ့ရဲ့အနောက်ကိုမရနိုင်ဘူးလားရလားဟုတ်နော်အဲ့တော့ငါတို့က 45 ကိုဒီကနေခြာထားခြင်းအပြင်ဒီကိုလှမ်းယူလို့ရတယ်သဘောပေါက်လားဟုတ်နော်အဲ့ဆိုရင်ခုနပြောတဲ့အတိုင်းဒါဒီထိဆိုရင်ဒါ12ပြည့်ဖြစ်သွားတယ် ဆန်နေပြဘယ်ရလဲဆိုတော့ငါတို့ဒီသူ့ရဲ့ horizon အနေနဲ့တိုင်းမှာနော်ရလားဒီမင်းနေနေရွှေနေပြီးပြီးဆွဲပြပုံရတဲ့သဘောပေါက်သွားလိမ့်မယ်ဟုတ်နော်ဒီရလားသဘောပေါက်လားဒီ ยาจ่ายเนาะยากูน่ะจังหวะตะคู่ไม่ชินละดิอ่ะเออโหอะลิโหดีญาติเนี่ยดูเนี่ยโหเพชรบลิ้งเนี่ยอ่ะไอ้โหอ่ะตัดน่ะไปกว่าเลยสรุปอ่ะโหกูก็โหบลูติติด่าล่ะอยู่ซะเลยดาโดดๆอยู่ซะเลยดิรู้ตัวท่าเลยกว่าดังนั้นมิ้นต่อยจะเรางารัวบลูต่อยลุยะเลยสรุป สกรีนเนี่ยตั้วลุยอ่ะဥမာတလက်မတပေထားပြီးတော့ငါတို့ကဒီအမြင့်ကငါးလက်မတွက်လို့ရတယ်လीရလားငါးလက်မဆိုငါးပေပေါ့ရလားဒါမှမဟုတ်တလက်မတပေမထားဘဲနဲ့တလက်မ10 စင်တီမီတာအဲတပေ10 စင်တီမီတာစกรีนเนี่ยသွားလဲရတယ်ရလားဟုတ်နော်ဒါနဲ့ငါတို့ကဒီလူကဘယ်လောက်ကနေနောက်ဆုတ်ပြီးကြည့်တယ်လဲအဲ့ဒါဘယ်လို simulation ပြန်လုပ်ချက်လုပ်မလဲပေါ့ရလားဟုတ်နော်ဥမာငါတို့အခြေအနေတစ်ခုမင်းမပြီးမယ်လူတယောက်ဒီစင်တစ်ခုကိုကြည့်နေတယ်သူရဲ့ဒီအိုင်းလေးပဲကငါးပြီးမှရှိတယ်သူကပစ္စာပလင်းရဒီညင်ကွင်းရနေသူသူပစ္စာပလင်းရသူ့စီရနေဥမာဆယ်ပေဝေးတယ်ပြင်းနေဆယ်ဝေးတယ်အဲ့လိုမျိုးယူဆပြီးဆွဲမယ်ပေါ့ဒါငါတို့ကငါတို့အောက်လိုင်းလုပ်လိုက်တာအဲ့ဒါငါတို့ကအဲ့စကေးတိုင်းချုံချုံပြီးတော့ဒီတကယ်တမ်းဒ
Don't do much. Well, if you station point, the plane will not have it. Now go, love when I'm a tiny. Evo, Umangara, send a bee. You are what? Narua Narunia, Nima, dined out while we are money. Yala. Oh, no, Narunia, my baby, dined out, then you loom me out. Oh, no, Yagu, said Yavin Bumara. Chimmy.
ဟုတ်နော်အဲ့တော့ဒါကငါတို့က flat view ဖြစ်သွားရင်ရလားလုံးဝငါတို့ကဒီမြင်ကွင်းကိုတဲကြည့်ရမယ်ဟုတ်ပြီနော်ဒီပြောရင်ဒီလူရဲ့ first person ဖြစ်သွားပြီဒီလူနေရာရောက်သွားပြီလို့ယူဆလိုက်ဟုတ်ပြီနော်အဲ့တော့ငါတို့က first person ဖြစ်သွားပြီဆိုတော့ဒီမှာဟုတ်ပြီနော်ကြမ်းမြင့်မို့ငါတို့ရဲ့ဒီ horizon line ကိုရေးရှိလိုက်ပို့ဒီကြတာကတော့ငါတို့ရဲ့ ground plane ကစက္ကူဘောင်းလို့သွားလို့လို့မရဘူးအဲ့တချက်တို့သတိထားအဲ့လိုဆိုမှုဘောင်းလို့သွားလိမ့်မယ်ငါတို့ရဲ့မြင်ကွင်း short ပြီးရမယ်ဒါပြောရင်space j ပေါ့အဲ့ j မှာငါတို့ကလူစလောက်ကိုဖြည့်ယူရမှာဟုတ်ပြီအဲ့တော့ငါဒီမှာယူနာရေးထားတဲ့ outline လေးပြန်ရေးပြပေးမယ်ပထမတစ်ချက်ပေါ့ you are ပေါ့ 12 feet away ပေါ့ away from picture plane ပေါ့ you see the UI.ဟုတ်နော် you are high level ဒီကြိမ်ငါတို့ဆက်နေပြီးဒီဆက်ကူထဲမှာဘလူးမဆက်မှာမဟုတ် 5 feet ပေါ့ညာအဲ့တော့ငါတို့ကဘလောက် scale ထားမလဲအဲ့တော့ခုနကပြောလို့တလက်မတပီလေးထားလို့မရဘူးငါလက်မငါပေးအဆင်ပြေရယ်ဆက်နေပေးဆိုအဆင်မပြေတော့ဘူးအဲ့တော့ငါတို့ဥမာတလက်မ1 cm ဆိုရင်လေဟိုရပါအဲ့လောက်ပဲလိုအောင်မင်းတလမ1 cm အဲတပေကို1 cm ယူစားလိုက်ပေါ့ရလားအဲဆိုလို့ရှိရင်ငါဒီနေသားမှာဟို12 cm အထိကအဆင်ပြေတယ်ရလားဟုတ်ပြီနော်အဲ့တော့ငါတို့ကဒီမှာဒါသူပေးတဲ့ outline ငါတို့ကစရေးပြီဆိုလို့ရှိရင် let assume ပေါ့ဟုတ်နော် once again please one feet ပေါ့ရလား1 cm တပီဟုတ်ပြီနော်အဲ့တော့ဒီကောင် horizon အဲ့နော် high level လေးဟုတ်တယ်ရလားဟုတ်နော်ဒါဆိုလည်းဖြစ်တယ်အဲ့ level လည်းဖြစ်တယ်ဒီကနေငါတို့ကခုနကပြောတဲ့ဒီသူ့ရဲ့ဟိုဟာအရင် EM ဘယ်လိုမှငါတို့ရေးမနေမြင်မှအရင်ထောင်းလိုက်ပို့ဟုတ်နော်အဲ့တော့ဒီကနေငါတို့က50 cm ချလိုက်တာဒါ ground plane နဲ့ picture plane နဲ့ထိရဲ့နေရာပဲဒီတဟိုက်တခုလောကတော့ ground plane ပဲရလားဟုတ်နော်အဲဒီမှာထိရဲ့နေရာဒီ ground plane နဲ့ picture plane နဲ့ထိရဲ့နေရာပဲပြောရင် picture plane ရှိလာမယ့်နေရာပေါ့ဒီထိရလားဘာငါညနေခပ်ပါပါလာတယ်ဟုတ်နော်အဲ့တော့ဒါတော့နောက်ထပ်ပါလို့လဲဆို station point က12 cm กว่าရလားဒါဆိုလို့ရှိရင်ဒီမှာခုနကပြောတဲ့ station point 12 cm ဒီမှာ SP သူကပြောရင်ဟိုဘာပေါ့ခုနကဘောင်းကနင်းရဲစောင်းနေ minus ဒီကနေဒီကနော်အဲ့ဒါငါတို့ဒီပထမတစ်ဖြတ်က5ပေးရလားဟုတ်ပြီနော်ဒုတိယတစ်ဖြတ်က12ပေး
Rong ngaruh, tanya dah mana ni ada dia tua mah? Ya lah. Okey no. Elo dia ni SB buang ya, bila ni ngaruh bayi siam ni solo, kono vision, peluang ni. Ya lah. Okey no, kono vision apa lau degree lo? Jadi. Lau lau. Tunggu. Nak buang no caw si. Ya lah. เออสวัสดีนี่ดีนี่ทําไมออนไลน์ดิสวัสดีเออดิมาม่างารัวโหเนาะ 30 20 30 30ยาล่ะยานี่เนี่ย 30 20 30ยาล่ะเอออ่ะงารัวเนี่ยปุ้งเนาะวิชินมั้ย Ya, di di bawah bangun tu, ya jalan. Bangun tu, kuno bising sih me. Yo di bawah mah, dah tunggu sedi kiri, dah tunggu sedi kiri. Bangun tu, hello, hello, di sini mah, wabu. Dia ni, bangun tu, ngaruh tunggu tunggu sih me. เอาเนาะไอ้ตรงๆอ่ะตัวมามีเพียงอ่ะนี่อุมาตะบี้ญีเนี่ยเนี่ยมาตัวน่ะเบี้ยสิได้ตรงยาล่ะเอาเนาะน่ะเบี้ยสิได้ตรงเลยสมมั้ยอ่ะส่วนรู้จริงงารัวมีเพียงเป็นหน้ามองเป็นไลน์นูดีไลน์หมดล่ะ5เบี้ยสิไลน์ก็5เบี้ยอ่ะนี่งารัวดีมา Tapi so banyak sentimeter, 1 sentimeter, 1 sentimeter, nabi dong so pelak pun malu. 2 sentimeter apa lembu, ya lah. Ini jadi tuah alam bang mah tuh mewah sih tuah ngaruh air lembu awal yang ni malu, ya lah. Oh bini, eh hobi sih mian nabi yang orang ngaruh. Cuma, nabi balik lihat sendiri, sesuai lah. Nau teja lo, tapi blue way malay, ya lah. Kau bini, nau teja guna blue way malay tu, ngadi macam ni lagi. Iza ngadi di sini tu ngara, iza ngadi ni dah, kita naik lu sini tu eh naku ngara, u pelan julur ya, ya lah. Kau bini. Jadi ngadi di sini, ngaruh naku lambir lo julu ya. Ero ngaruh dia ni, jadi ngadi di itu. Oh no, ero jadi ngadi di itu mana? Nanti soalnya ni bukan ni. Tepat gua tahu ni, ero jadi ngaruh. Mana tepat gua jadi ngadi di itu lagi ya. Itu lagi dia kah? Ima, tu apa sih? Ya lah. Ima dah lisan ngah. Ya lah. Ada solusi ngah apa? Di mana ngah apa horizon di mana? Ya lah. Horizon di mana sih itu? Ngah horizon ni line orang sini tu ada cie ni ada ngah apa? Di vanishing point mula. One point pas berdiri ya, oh no, elok ngaruh di jari, di lain ni kau nua di masuk mah, elok di lain ni ngaruh di, di guna abg lisan ngah tuade ni ane, la salai, ya lah, salai lu di mah pihat dua ni ya, ada debi we, ya lah. Tidak lima, ya lah. Tapi baru dengar apa? Teh ni tak yang ni ni. Tahu lima ni am, ya lah. Bawa bawa lah, no. Aku guna apa dah ni? Di lisan aku makan ni, aku no. Dia lapisan lain tu sih, si lama ni ya, tu dia di
တကယ်ရှိမဲ့တပေပေါ့ဟုတ်လားနည်ရလားဒီနေရာမှာသာဒီအတုံးရဲ့တပေရှိမဲ့ပမာဏနေရာပဲရလားသဘောပေါက်လားဟုတ်ကဲ့နော်အဲ့တော့ဒီ45ဒီကြီးကဖြတ်တာနဲ့သူကဘာလို့ဒီကွက်တီပြန်ရလဲဆိုတော့ဟုတ်ကဲ့နော်အဲ့ဒါထပ်ရှင်းမယ်နော်ခုနကငါတို့ပြောလို့ပဲဒီကနေ45သွားနေဒီကနေ45သွားနေရအတူတူပဲလीရလားအတူတူပဲဖြစ်တဲ့အတွက်ဒီမှာငါတို့ကပြန်ပြီးတော့ယူရာဒီကိုပြန်ပြီးတော့လာလို့ရှိရင်သဘောတရားတူတယ်ရလားတကယ်လို့အဲ့လိုသဘောပြောတာမရှင်းဘူးဆိုလို့ရှိရင်ငါတို့ကဒီ perspective မှာမြင်းနေကောင်ကတနည်းအားမှာစုသွားရဲဆိုတာတည်ပြီးသားရလားဟုတ်ကဲ့ဥမာငါတို့ဒီမှာဒီယထာလန်နှစ်လန်ပေါ့ဒါအပေါ်စီးကနေကြည့်လို့ရှင်ဒီတိုင်းပဲလीဒါနဲ့ငါတို့က password တင်မြင်ခွင့်ရကြည့်လို့ရှင်ဒီလိုမျိုးစုသွားရည်ရလားဟုတ်ကဲ့အဲ့လိုပဲငါတို့ကဒီမှာတုံးတုံးပေါ့ဒီဒီဂရီက45ပေါ့ရလားဒီမှာပဲနောက်ထပ်အတုံးတုံးရှိမယ်45ဒီဂရီပဲဒီအကောင့်တွေကလည်းပြောရင်ဒီမှာအပြိုင်မင်းမဟုတ်လား45အပြိုင်ဒါနဲ့ password တွေထည့်လိုက်လို့ရှိရင်သူကဒီတမှတ်မှာနေအကုန်စုံသွားမှာလीရလားဒါ45ရေးမှန်သမျှဒီဂရီမှန်သမျှဒီ point မှာသွားစုံမှာအဲ့ရထုတ်သမျှလေ45ပဲအဲ့ငါတို့ယူဆမယ်ဆိုရင်ဒီကနေထောင်လိုက်တဲ့မျှထွက်လာတဲ့ကောင်းနေကုန်းကပြန်ယူရင် definition point နဲ့ပြန်ထောင်အကုန်45ဒီဂရီတည်းပဲရလားသဘောပေါက်လားအဲ့ဒါဆိုဒီဥစ္စာနည်းနည်းမြင်ပြီလားတိုင်းနေစနေကိုရလားအဲ့ဒါဆိုလို့ချင်းကဒီမှာနှစ်ပေပတ်လေဒီအထဲဝင်မှာတပေပို့အဲ့နှစ်ပေပို့နှစ်ပေကအဲ့လောက်ပမာဏတည်တည်လေးပဲဖြစ်သွားမှာရလားဟုတ်ပြီနော်ဟိုကောင်းမျိုးကျန်တဲ့သူတွေအဆင်ပြေကြလားမင်းအဲ့တော့ဘာလို့ဒီတိုင်းတားရေဒီလိုခက်ခက်ခဲခဲလို့လဲဆိုတော့ဟို engineer drawing လို့ perspective မှာငါတို့ကဒီအတွင်းလို့ဝင်သွားတဲ့ဘိုင်းတွေပေရန်နဲ့လိုက်တိုင်းလို့မြောက်ပေရန်နဲ့တိုင်းလို့မြောက်တော့ငါတို့ကဒီ square unit တ unit ကိုယူလိုက်ယူပြီးတော့အဲ့ဒါအဆုံးထိခင်းသွားလို့ရှင်ဒီ square unit နဲ့တိုင်းပြီးဆွဲလို့ရနော်အတိအကျမဟုတ်ဘူးပဲငါတို့ကအတော်အသင့်ဟိုနီးတတ်တဲ့အခြေအနေရတယ်ဥမြင့်နေရတယ်အခြေတွေတိုင်းလို့ရဟုတ်ပြီနော်ဘာလို့ခဲလို့ငါတို့ကဒီ engineer drawingဒီ parallel drawing ကြတော့အတိုင်းတားဘလောက်ပဲသွားသွားအတူတူပဲမပြောင်းပါဘူးဟုတ်ပြီနော်ဒါဆိုလို့ရှိရင်ဘာလို့အဲ့လွဲနီးစနစ်ကိုမသုံးမဲဒီ perspective နီးစနစ်ကိုသုံးလဲဆိုတော့ဒီ perspective ကမှငါတို့ကအပြင်မှာရှိတဲ့အမြင်ကိုအနည်းဆက်ဆုံး visualize လုပ်လို့ရတယ်ရလားကျန်တဲ့ငါတို့ isometric တို့ဒီဟို parallel ခုနပြော parallel စနစ်တို့ကကြတော့သူကတိုင်းတားရဲ့စနစ် engineer ပုံနေနဲ့ပဲမြင်ရတယ်တကယ်သဘာဝကျရဲ့ပုံနေမှာမဟုတ်သူကဟိုတောင့်တောင့်ကြီးပေါ့ရလားအဲ့တော့ငါတို့ကဒီတိုင်းတာတဲ့စနစ်ကဒီအတိုင်းသုံးရတာပေါ့နော်အဲ့တော့ဒီမှာ over ကိုပြန်ပြောပြပေးမယ်ဒီကောင်ခဏလေးနော်ငါတို့ဟိုကထည့်ရအောင်ကုန်းတော် vision အဲ့ဒါကြောင့်ကုန်းတော် vision လို့ရဒီ station point တိမှာပဲငါတို့ကဒီမြင်းနေထုတ်လို့ရမှာလေကိုဘလောက်ဝေးနေသလဲဆိုတာတိမှာမြင်းနေထုတ်လို့ရမယ်ဟုတ်ပြီနော်ဒီကနေ ground line တိမှာပဲငါတို့ကဒီလိုသူ့ရဲ့အမြင်နေအနောက်ထပ်ဘလောက်ဝင်သွားလဲဆိုရင်ငါတို့ထပ်ပြီးယူလို့ရမှာလေရလားအဲဒါကြောင့် station point ကိုလိုချင်လို့ပဲငါတို့ကခုနလိုအောက်ကို project ရိုက်တဲ့နီးနဲ့သွားတော့ဒီမှာငါတို့ရဲ့ control vision တွေ့လားငါတို့ဆက်ကူရဲ့ဒီပမာဏတစ်ခုဒီအတွင်းလေးရတာသူ့ရဲ့မြင်ရတဲ့တကယ်မြင်ခွင့်မို့ရလားဟုတ်လားရလားဒီကဘောဒီဘက်ကရမှာနော်ဒီမှာဒီဂရီတိုင်းတော့လွဲပါလို့ဟုတ်ပြီနော်အဲဆိုလို့ရှင်ဒီအချက်တွေပြန်ရေးပြီးမယ်ကောင်ကုန်းအော်ဒီရှင်ဒီကောင် ground plane
ground line yeah ဒါကြောင့်ငါတို့ ground plane လို့သွားသုံးလို့များ ground line လို့သုံးမှရရလားဒါကငါတို့ station point ဟိုနေအဲ့ဆိုအခုပြောတဲ့သဘောတရားနားလည်လားရရကြလားဟိုမရှင်းလို့ရှုပ်သွားလို့နေချင်းနေနေရရှင်းပြောနော်ပြန်လာနေချင်းနေရရှင်းဘူးဟုတ်နော်အဲ့ရမယ်နော်အဲ့တော့ဒီပုံလေးပြန်ရှင်းကြည့်အောင်ဒီမှာမြင်ရတဲ့အတိုင်းပဲဒီမှာမြင်ရတဲ့အတိုင်းအဲ့ဒါဓမ္မပဲရလားကဲလို့ငါတို့ကဒီဟိုပစ်ချာပလင်းရတော့ဒီထဲမှာထည့်မရေတော့ဘူးတကယ်ပစ်ချာပလင်းထည့်ရမယ်ဆိုပစ်ချာပလင်းရဲ့အတိုင်းဒါပမာဏပေါ့ဒါပေမဲ့အကြမ်းမြင်ဟိုဟာထည့်ပြရမယ်ဆိုရင်ငါတို့ရဲ့ပစ်ချာပလင်းရလောလောမှာရှိမလဲဆိုတော့ဟိုပေါ့ဒီ ground line ကနေသွားမယ်ဆိုရင်ဒီပေါ်ဒီလိုဒီလိုတွင်မှာသူကရှိမှာပေါ့ရလားဟုတ်နော်ဒီတလားလောက်ရှိမှာဓမ္မပစ္စာပလင်းရဟုတ်လောလောသွားနိုင်တော့ရလား ground line ကနေပဲသူက perpendicular ဖြစ်သွားမှာလीရလားဟုတ်နော်အဲ့ဆိုဒီဘော်ဒီယာနဲ့အတူတူပဲရကြလားဟုတ်နော်အဲ့ဒါတော့ဟိုသဘောပေါက်မယ်နော်အဲ့တော့ကျွန်တော်ကနောက်တစ်ပတ်ကိုတော့ဟိုလွယ်ရာလေးလွယ်ရာဆိုတော့ demonstration ရေးရာလေးပေါ့နော် 1.2 point လေးဟုတ်နော်ဒါလေးပြန်သွားပြီအဲ့တော့ဒီနေ့ပြောရရလားဒီနေ့ပြောတဲ့အချိန်မှာကျွန်တော်ကဒီ perspective ရဲ့ terminology ကအများကြီးပါလာပြီဟုတ်ပြီနော် scenario vision ပါတယ် picture plane ပါတယ်နောက်ဒီမှာ line on sight တွေတခြားကုနာအတိုင်းတော့ fire နည်းပေါ့ဟုတ်ပြီနော်ဒါလေးဒါပြောရင်သုံးလို့လားဆိုဒီမှာတော့သုံးတယ်လူနည်းတယ်ဟုတ်ပြီနော်ဒါနဲ့ဒါဒီ perspective ရဲ့ဟိုသင်ယူရဲမှာဒီဥစ္စာရအခြေခံနေနဲ့ပါတာဟုတ်ပြီနော်ဒါရေးကိုအလုံးလုံးတဲ့ခါသုံးရင်သုံးမယ်မသုံးရင်မသုံးနဲ့ဒါပေမဲ့တည်ထားဖို့လိုရယ်နော်ဒီဘာလို့ဆိုဒီချက်တွေဒီမှာကျွန်တော်တို့လိုချင်တဲ့ဒီ scenery တွေဟိုပုံစံတွေကိုဟိုကောင်းကောင်းတည်တည်ကြကြပုံဖော်လို့ရမှာပေါ့နော်အဲလိုကိုကဟိုအတိအကျမလိုရင်တော့မှတည်ထားတဲ့အတွက်ဘယ်နေရာနေဘလို့ဘာကြောင့်ဆိုတာဟုတ်ကိုပါကိုကိုရှာနိုင်တယ်ဟုတ်ပြီနော်မဟုတ်ရင်တော့ဟိုစန်တော်ဝါဖြစ်နေမှာဘူးနော်ဒီရှိပြီးသား theory လေး 1.2 point line နဲ့ဆွေးနေတော့ရတယ်နော်ဒါပေမဲ့အဲ့ဒါအပေချင်းမှတည်လာမလဲဆိုတော့ဟိုကိုယ်ဒီ knowledge ကိုထပ်မြင်တဲ့အချိန်နေကြရင်ဒါရတည်တာလာလိမ့်မယ်ဟုတ်ပြီနော်အဲ့လိုမျိုးပဲကိုကဟိုရှိသလောက်လေးနဲ့ဟိုလုံနေအောင်ဟုတ်ထင်နေတော့ရဘူးနော်ရလာမျိုးဘူးနော်အဲ့တော့ဒါရရှုပ်လေးရှုပ်တယ်ဟိုများလေးများအတွက်ပြန်တော့ review တော့လုပ်ကြပါဦးနော်အဲလိုနားမလည်တော့မေးဟုတ်ပြီနော်ဟိုရမယ်နော်ဘာလို့လဲကြောခွားသွားလို့ရှိရင်ဒီအာတင်ရတာရွေချက်ပျောက်သွားလိမ့်မယ်ဟုတ်ပြီနော်အဲကြောင့်နောက်ပြီးတော့ဟိုလေ့လာလို့ရှိရင်ဒါရတကယ်တော့အကျိုးများပါဟုတ်ပြီနော်ဟိုအကျိုးရုပ်တဲ့ဟာရောမဟုတ်ဘာလို့လဲတကယ်သင်ယူရတာပဲယူထားမှာလို့ဟုတ်ပြီနော်အဲတော့နောက်ပုံနေမှာလေတဖြည်းဖြည်းနဲ့ဒီ theory ကို apply လုပ်ပြီးတော့ဆွေးရည်လေးသွားမှာပေါ့နော်ဒါပေမဲ့နောက်တစ်ပတ်ကိုတော့ကျွန်တော်တို့ဟိုအလွယ်လေးပြန်သွားပြီးမယ်ဟုတ်ပြီနော်အဲ့တော့ဒီနေ့တင်တာမှာမေးစရာပါရှိကြလိမ့်မယ်ရကြလားမင်းမတ်ဂျီနူရောဟိုတဝက်လောက်ကနားထောင်လာဆိုအဆင်ပြေလားမင်းဟုတ်ဟုတ်ဆက်ပြေရနော်ကဲလို့မေးစရာရှင်တော့နောက်နေ့မီးပေါ့နော်နောက်ဟိုမတ်နီယိုဆိုလားမသိအဆင်ပြေလားမင်းဟုတ်ပါရဲ့။ညာတော့ကြည့်လို့မေးရစီနော်ဟုတ်ဟုတ်။ဟိုမေးရစီနော်ဒီ group chat ထဲကလည်းမေးလို့ရတယ်။ဟုတ် message box ထဲကလည်းမေးလို့ရဘူးနော်။နောက်တစ်ပတ် group တွေရာလေးသွားပြီးမယ်နော်ဟုတ်ပြီ။ဟုတ်။မောင်ဘူးရောရရင်နော်။ဟုတ်။ဟုတ်ရလား။ဒီမင်းရောရလား။ဟုတ်ရပါပြီ။မင်းရလည်းမတက်နိုင်ဘူးကမင်းရတော့။ဟုတ်ပြီနော်။ဟုတ်ရတယ်။အဲ့ဒါကျွန်တော်မနက်ခင်းမှာ။ညနေတော့အဲ့ဒါနော်နောက်တစ်ပတ်မှတွေ့ကြမယ်နော်ဟုတ်ပြီနော်။အားလုံးပဲမင်္ဂလာပါနော်ချလိုက်တော့မယ်နော်ဟုတ်ပြီနော်ဟုတ်ပြီဟုတ်ပြီချလိုက်တော့မယ်ဟုတ်ကဲ့ပါ